弟兄姊妹，每打算阿龙阿皮嘛，要新年每打算阿龙呗。阿龙阿龙，今天明天新年的夜里，阿龙把他们屋中表现完嘞。今天阿龙身体撇皮啦，撇皮啦。今天我好不了解嘛，新年那个弟弟啊，就是六月三十么，每打算阿龙哟。今天嘛个不会了，人家来为了不要配合别人，要么啦，看见？要么六天的，但别阿皮嘛，拉比等于的就阿龙配合了嘛，阿五。但别奥莱宝嘛，新年的。台内个庙内阿弟弟比，就讲内个那个嘛，弟弟嘛是的，没什么阿龙嘞。底下部人庙里配合比较忙碌，表现嘛嘞。那弟弟阿皮嘛，要是的都得要，现在皮皮啦，皮皮弟弟说到了，天南里面还有是的喏，啊，莫去油麻出来天南是的，哦，地板毛油麻出来弟弟天南是的，说弟弟路阿罗，后半马来庙是的，地板马来庙还是的，说，那出到都得天南里啊啊，庙还天南我油阿来做不着，庙是吧？有你家了，皮皮台面。半高啊啊！半高，莫去拥挤嘛，说天南咯，比老巴比咯，我不来这嘛，为了路要比路，他们比咯，阿弟比些嘛的。那阿龙买的呢？啊，什么嘛，这咯，杨的比说咯，阿龙哥，他们比咯，那俺弟弟嘛，接手的都对哦。阿皮嘛，杨些都苗，阿龙呢，对哦，新的哦，没啥比嘛，皮巴的。这咯，俺那没阿咯，眼里那路可巴的。那新生啥子毛工的嘛，说咯，大毛说的亚都哥，亚西他嘞都叫皮巴的，看见？阿龙。第六秒，三三什么是歪嘛？老干困下哦，没啥别的 ，app 来来洗吧嘞，就那个 app 来个到来洗嘛，所以老太蛮贵，洗到我们的也洗你的，不来也都是李大姐，过年都要外皮吧嘞，看没有？那 app 来我眼睛都点嘛嘞？哦，对嘛，就那个 app 来皮吧嘞，看没有？喏 ，app 来错了，哎，那 app 来我眼睛都点嘛嘞？比如说，就那把你的 app 来。西边的朋友，南边是啥？西边的，南边了，来西嘛？在那个台湾话，西台湾的也是本身的，不留台湾也都是马祖台湾的皮包的，看见？那马祖台湾所以到底的，留台对比到雷扎的南边的要皮包的，南边西边的朋友，那天刚上皮包的，看见？刚上到没得米粒那么多了，哎，台湾没有没皮包的，看见？那没有没有来研究点嘛的，刚上，那。你比如 app 来的，你比亚的，港商的，西马站的，这种都实在是没嘛，奥米来拿撇的，那这个不老白，当地当地不，过嘛过年别的都没去，奥米路要不啦？没有，那说过年的不老白，就啥就啥，过年别的都啊来，西的从那对家来，帮山不西的奥米来的，说第你比亚的 app 来的呀，不老白当地把这过啊没就啥也没鸦片哦，那人也集中这个，到来都呢，就啥来都呢，过年别的都呢，帮山的从那阿面做，奥米来拿撇吧嘞，那今天看那个。就那玻璃塔咯，玻璃板线，那天天乌皮巴嘞，地价哪么地有？咯，地板钱么多嘞？哎，地板钱嘛咯 ，CEO 皮巴嘞，咯，你那玻璃板线，他咯，当当是去年 CEO 皮巴嘞，啊，过了没有？就那咯，啥啥什么 CEO 也嘛得给我嘛 ，CEO 啊，困难过 ，business 上上嘞，啊，高中。就啥困难的，你要别伢的，等于困难的，就看嘛的工地，有关嘛，我明早过，地厂他背嘞。三三什么也搞不定，百姓的天天乌皮的，当当是天天 CEO 过来提价干的比较，千万比较，基础点嘛，路标钱嘛的，看见？啊，现基础点太棒了，提包里啊，说着，你有得吃吃里边去吧，啊？我那时候嘛，打搞不定百姓的，包得里不啦啦，去吧嘞，不穿的有啦。哎呀，穿吧嘞，搞不定百姓的天天乌啊，别人得得就穿的蓝衫绿标的，那么好啦。哎喽，今天嘛，就那都背他的。你是那包，喏，第你是那哈，到前头路阿龙对比大批包嘞，然后三三什么四包一嘛，六来没批么的，阿东批完嘞，你是那批包嘞，然后今天前头路三三什么四包一嘛，看那个高米啊高米，是咯，高米半新的呀，啊现在嘛六来个六股啊，六六呀嘞，你是那个的呢，地团他被大批的，东家三点钱是的，六车等于钱是没，五车消费钱是没，七车多高涨是的，然后第一车看到没批么的前头路。三三什么事吧？伊嘛，路来弯弯，当个那个那边哦，等个那天也洗不脱。第二是这个路来啊，东边也拉皮吧嘞。哎喽，三三什么事吧？伊嘛，第二那个那个阿弟弟啊，接兄弟的没水面，阿龙要呗。阿龙老来那样嘛，这个也其中没到屋没到屋，就那路的老单是也没老屋出来压的，搞的臭味道。第二是那个啊，单边伢单的皮子，没单的皮子，你都没说。三三什么事吧？伊嘛，弯拉呢，单独一面。因为等个那亚细尼的都，等个那亚细尼的都的呢，啊都都，第二是那个啊东边味道，路来路来，因为等呢等呢下哦，一说他味的啊高手，你是那批吧嘞，看没有？啊，老弟，三三的毛高，你白些，
တောင်တာဆက်ထီနဲ့ CEO တို့ကသူတို့ရဲ့ network marketing အတွေ့အကြုံတွေများစွာနဲ့ဒီလိုရေးဆွဲထားတဲ့နီးစနစ်ထဲမှာဆိုရင်အသုံးပြုဖို့အတွက်တကယ်လိုအပ်ပါတယ်အဲ့တော့ဒီနီးစနစ်ကိုအသုံးပြုဖို့ကြတော့ဘယ်လိုလူမျိုးတွေအသုံးပြုရတာလဲဆိုရင်ဆက်ဆက်မောကုမ္ပဏီမှာ300ဘတ်နဲ့ member ဝင်ပြီးတော့တကယ်ဘဝကိုတသိချိုးပြောင်းလဲမယ်တကယ်စီးပွားရေးတကယ်အကြီးစားနဲ့ဝင်ငွေသိန်းကနေတန်းကနေနဲ့ရအောင်စူးစမ်းမယ်ဆိုပြီးတော့ဒီနေ့ကျွန်တော်တို့ဝင်ငွေများများရရှင်တဲ့စိတ်အပြည့်ဝနဲ့ယုံကြည်စွာနဲ့ရှေ့ရဝင်လာတဲ့သူတွေမဖြစ်မနေအသုံးပြုရမယ့်နီးစနစ်ဖြစ်ပါတယ်အဲ့တော့ဒီလိုမျိုးနီးစနစ်ကိုကျွန်တော်တို့ကတေးကြတာတစ်ခုကလေ့လာဖို့တော့အရန်လိုအပ်ပါတယ်ပြီးနေဖို့လိုတယ်လက်တွေ့လုံးနေဖို့လိုတယ်ပြန်လဲမျှဝေဖို့လိုအပ်ပါတယ်ခင်ဗျဒီနေ့ကျွန်တော်တို့ကိုယ်တိုင်လည်းဒီအရာတွေကိုလောကလိုအထက်မှာဝင်ငွေတန်းကနေရရှိတဲ့သူတွေလည်းဒီနီးစနစ်ကိုအခုချိန်ထိသုံးစွဲနေတုန်းဖြစ်တယ်ကုမ္ပဏီပိုင်ရှင် CEO ကိုယ်တိုင်ရောဒီနီးစနစ်ကိုမသုံးပြုဘူးလားအသုံးပြုတယ်လူရန်ကိုလက်စိတ်ကမ်းပေးတဲ့အကောင်းဆုံးနီးစနစ်ဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့အရေးကြီးဆုံးအနေနဲ့ပြောရမယ်ဆိုရင်တော့မဖြစ်မနေလူရန်ကိုလက်စိတ်ကမ်းပေးရတဲ့နီးစနစ်ဖြစ်ပါတယ်ဒီနေ့တည်းမှာဆိုရင်တော့ကျွန်တော်ကအချက်တွေအများကြီးရှိပါတယ်ဒီအချက်တွေအများကြီးထဲမှာကျွန်တော်ကဒီနေ့ဗာသင်ပေးလဲဆိုရင်တော့6ချက်တော့ခေါင်းဆောင်ဖြစ်ပါလားခဏ MC ပြောတဲ့အချိန်ပဲဒီနေ့ဒီ6ချက်တော့ခေါင်းဆောင်မှာရှိတဲ့အရာတွေဘာတွေရှိလဲနော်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 ဘယ်ကကုမ္ပဏီပြည့်စည်စီကိုတရားရင်တော့သုံးဆွဲအဲပြန်ပြောလို့ရတယ်ပြောပါအဲနော်အဲ့တော့နံပါတ်1ကရောနံပါတ်3နံပါတ်4ရောနံပါတ်5ရောနံပါတ်6ရောပြီးပါပြီဒီ20 season ပြီးသွားပါပြီအလုံးသိပါပြီဆိုတော့ပြီးပါပြီနော်အစင်းနေဖြစ်သွားပြီအလုံးအလွတ်ရကြတယ်နော်အလွတ်ရတယ်ဒီမှာလည်းတွေ့နေရတာပဲဆိုတော့ရအလွတ်လို့အလွတ်ရပြီဒါအလွတ်လို့အလွတ်ရသွားတယ်နော်အရေးကြီးဆုံးချက်ကအလို့ရနေပြီသားသူတွေများပါတယ်အဲ့တော့ဒီနေ့ဒီအရာကိုပဲထပ်ပြီးတော့သင်ပေးမှာဖြစ်တယ်။ဘာကြောင့်လဲဆိုရင်ဆက်ဆက်စပေါ်မှာကထက်ခါထက်ခါဒီနေ့ခေါင်းဆောင်တွေသင်ပြပေးတဲ့ပညာရည်တွေမတူပါဘူး။အဲ့တော့ဒီနေ့တကယ်လို့မှဒီနီးစနစ်ဟာအရင်ရေးကြီးဆုံးအချက်ဖြစ်ပါတယ်ခေါင်းဆောင်တယောက်ဖြစ်ဖို့အတွက်။အဲ့တော့သိကြတဲ့6ချက်ခေါင်းဆောင်အဲ့တော့ဒီနေ့မှာခေါင်းဆောင်ဖြစ်ချင်တဲ့သူတွေများများလေးဝင်လာပေးဖို့အတွက်ဖိတ်ခေါ်ပေးပါဝုန်းဘလော့ချက်မှာအပြင်မှာနားထောင်နေသူတွေလည်းဒီအောက်မှာရုံအောက်မှာဘယ်သူတွေမတက်လာသေးဘူးလဲ။တတိထာကြီးကိုရဲ့ဘေးနာမှာဒီနေ့ဟာဒီနေ့ဘန်မောယုံသားမှာဘသူတွေရှိနေတာလဲမဝင်လာသေးတဲ့သူယုံခန်းအခမ်းမတွေကိုမလာတဲ့သူတွေဘသူတွေရှိတာလဲစဉ်းစားကြည့်ကြည့်အဲ့တော့ဒုံမဝမ်ဘလော့ချက်မှာရောဒီနေ့ပေးမဲ့အကောင်းဆုံးချက်6ချက်တော့ခေါင်းဆောင်မှာဒီနေ့ပုံထဲကိုကြည့်ရင်အသေးပဲမြင်လိမ့်မယ်အထူးကပါလဲခေါင်းဆောင်အရန်ရေးကြည့်ပါလေသူများနဲ့တမူထူးကြပြီးလုံနိုင်မှာခေါင်းဆောင်ဖြစ်မှာသူများနဲ့တမူထူးကြပြီးတော့ဒီတိုင်းပဲနေနေတယ်ဆိုရင်တော့ခေါင်းဆောင်ဖြစ်ဖို့ဆိုတာလုံးဝမဖြစ်လာနိုင်ဘူးအဲ့တော့သူများနဲ့တမူထူးကြပြီးတော့ကိုကအရှိကိုထွက်ပြီးတော့လုံနေမှသာလေခေါင်းဆောင်ဖြစ်နိုင်တာဒါဆိုရင်ဒီနေ့ဝမ်ဘလက်ဂျက်မှာဒီနေ့ရှယ်ယာဝင်ထားပြီးတဲ့နိုင်ငံအသီးသီးကကျွန်တော်တို့ရဲ့ဆက်ဆက်စမောမိသားစုရဲ့အားလုံးထဲမှာလဲကိုရဲ့ဒေါင်းလိုင်းတွေကိုတကယ်ခေါင်းဆောင်ဖြစ်စေချင်တယ်ဆိုရင်တော့ဒီနေ့တင်နန်းကိုမဖြစ်မနေဝင်လာဖို့တော့တိုက်တွန်းပေးပါယသီလူပဲယုံနာမှာဒီနေ့မတက်လာတဲ့သူလဲတိုက်တွန်းပေးလို့ရမယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့တော့ဒီနေ့6ချက်တော့ခေါင်းဆောင်ထဲမှာအရေးကြီးဆုံးဒီအချက်ဟာအရန်အရေးကြီးဆုံးတတ်သိရှိဖို့လိုတယ်ခေါင်းဆောင်ဆိုတာကျွန်တော်တို့ဒီနေ့ဥဆောင်တဲ့သူပေါ့ဥဆောင်တဲ့သူဒီအလုံးလုံးတဲ့အခါမှာအရာရာကိုအမြဲတမ်းဥဆောင်ပြီးလုပ်တဲ့သူအလုံးလုံးတဲ့အခါမှာ upline ကဒီနေ့ပြောမှလုပ်တာမဟုတ်ဘူးကိုယ့်ရဲ့အသိစိတ်နဲ့ကိုယ့်ရဲ့နီးပြားတွေပြောမှမဟုတ်ဘူးကိုယ့်ရဲ့အသိစိတ်နဲ့ကိုလှုပ်ရမယ့်အရာတွေကိုဟာဒီနေ့ဥဆောင်ပြီးငါဟာဥဆောင်ပြီးလှုပ်ရမယ်ဆိုတဲ့စိတ်ငါဟာဒီနေ့ခေါင်းဆောင်တယောက်ဖြစ်ရမယ်ဆိုတဲ့စိတ်အမြဲတမ်းကိုအာဘောင်းလိုင်းစိတ်မမွေးဘူးအမြဲတမ်း upline စိတ်ခေါင်းဆောင်စိတ်မွေးပြီးတော့လှုပ်တယ်အဲ့တော့အဲ့လိုမျိုးခေါင်းဆောင်စိတ်ရှိတဲ့သူကဘယ်လိုလူမျိုးတွေပို့ပြီးတော့များလဲဆိုရင်မိသားစုထဲမှာလည်းကြည့်လို့ရတယ်။နောက်ဒီနေ့မိသားစုထဲမှာဆိုရင်ကိုယ့်ရဲ့မိသားစုကိုအမြဲတမ်းဥဆောင်နေရတဲ့သူတွေရှိကြလား။အဲဘယ်လိုမျိုးဥဆောင်တာလဲဆိုရင်တော့ပတ်စံတွေအမြဲတမ်းပို့ရတာနော်။မိသားစုတစုလုံးတော့ကိုကအမြဲတမ်းပတ်စံတွေပို့ရတယ်။မိသားစုအဖေအမေတို့အတွက်ဒို့မို့ကိုယ့်ရဲ့မောင်နှမတွေအတွက်အဲဒါဟာခေါင်းဆောင်စိတ်ထဲရှိတဲ့သူတွေပဲလုံနိုင်တာမိသားစုအတွက်ဆိုရင်လေ။အဲ့တော့အဲ့လိုမျိုးကိုယ့်ရဲ့ downline ထဲမှာလည်းဒို့မို့မိမိကိုယ်တိုင်လည်းဒီနေ့အဲ့လိုမိသားစုအတွက်တကယ်ခေါင်းဆောင်တယောက်နေနဲ့အိမ်ထဲမှာလည်းတကယ်အဲ့လိုခေါင်းဆောင်ဖြစ်တယ်ဆိုရင်တော့ဆက်ဆက်စပေါ်မှာဒီကခေါင်းဆောင်ဖြစ်ဖို့တိုးစောစာလွယ်လွယ်လေးပဲ။ဘာလို့လဲကိုကဒီနေ့ငကိုတွေကကို့မှာဥဆောင်ခြင်းနဲ့စိတ်ရှိပြီးသားသူတယောက်ဖြစ်တယ်။အဲ့တော့ခေါင်းဆောင်တယောက်ဆိုတာဒီနေ့ကျွန်တော်တို့အနစ်နာခံတဲ့စိတ်တွေဥဆောင်ခြင်းနဲ့စိတ်တွေအရှိကတွားခြင်းနဲ့စိတ်တွေနဲ့အဖွဲ့စည်းကိုခေါ်နိုင်ဖို့အတွက်အရန်ရေးကြီးဆုံးချက်ဖြစ်တယ်။အဲ့တော့ဒီထဲမှာတိုင်းရင်းသားပေါင်းစုံတွေရှိတယ်။နော်။မွန်တိုင်းရင်းသားတွေပါလား။မွန်ပြည်နယ်သားတွေပါလားပေါ့။မပါဘူး။နော်။
နော်ဟိုးနောက်မှာအဲ့တော့ကရင်တိုင်းရင်းသားရောပါလားပါတယ်နော်အာရှမ်းတိုင်းရင်းသားကြီးလည်းပါတယ်နော်ဟမ်ပါတယ်ဒီနေရာတင်တန်းတက်ကြတာဖြစ်မယ်နော်ဟိုဘက်မှာလည်းအဲ့တော့အများကြီးပဲတကယ်တမ်းကြတော့တခြားတော့သူတွေဘယ်သူတွေရှိသေးလဲတိုင်းရင်းသားတွေအများကြီးရှိတယ်အဲ့တော့အရေးကြီးဆုံးအချက်ကတော့ဒီနေ့ခေါင်းဆောင်ဆိုတဲ့ညပထမအဦးဆုံးပညာပေးခြင်းစကားတစ်ခုရှိတယ်နော်အနောက်မှာထိုင်နေတဲ့သူဒိုင်းမွန်ချောချောတယောက်ရှိတယ်အဲ့တော့ဒိုင်းမွန်မန်နန်ထွေးလူပြောတဲ့စကားတစ်ခုနဲ့ပထမအဦးဆုံးပညာပေးခြင်းတယ်ဘာလဲဆိုတော့ဆက်ဆံပေါ်စီးပွားရေးမှာ तू ကရှမ်းတိုင်းရင်းသူဖြစ်တယ်ပေါ့နော်သိကြတဲ့ပထမအဦးဆုံး तू လာတယ်တဲ့ဆက်ဆံပေါ်စီးပွားမှာမှတ်ထားတဲ့ဒါကျွန်တော်ရဲ့အဖွဲ့ကို तू update လုပ်တော့စကားလေးပြောပေးတယ်ဒိုင်းမွန်ဖြစ်ဖြစ်ချင်းနောက်တတိမှာပဲအဲ့တော့ပထမအဦးဆုံးလာတယ်ဆိုပေမဲ့ဥဆောင်တဲ့သူအနေနဲ့ပထမအဦးဆုံးလာတဲ့သူဖြစ်တယ်နော်တယောက်တည်းလာတယ်ဆိုပေမဲ့ဘသူတွက်လာတာလဲအဖွဲ့စည်းတွက်ဟုတ်လားသူ့ရဲ့တိုင်းရင်းသားတော့ဥဆောင်ပြီးလာတဲ့သူတယောက်ဖြစ်တယ်ဒါမျိုးစံပြရအောင်ယူနိုင်တယ်အဲ့တော့ဒီနေ့ကျွန်တော်တို့တိုင်းရင်းသားတွေဘာကြောင့်မေးလဲဆိုကိုယ့်ရဲ့တိုင်းရင်းသားတွေဟာတယောက်တည်းငါတယောက်တည်းအားငယ်တယ်ဆိုပြီးတော့နေနေရမဟုတ်ဘူးကိုကကိုယ့်ရဲ့တိုင်းရင်းသားကိုလည်းကြီးတဲ့ကြီးအောင်နော်အဖွဲ့စည်းကြီးထွားအောင်ဥဆောင်ပြီးတော့ခေါင်းဆောင်စိတ်တဲ့အပြိဝါနဲ့အရှိယာနေသွားရမှာဖြစ်တယ်။ဒါပေမို့ဒီနေ့ပြောမယ့်အရာတွေဟာခေါင်းဆောင်နဲ့ပတ်သက်တဲ့အရာတွေကြီးပဲပြောမှာ။အဲ့တော့ဒီနေ့တည်တည်ကြာကြာချော့သိပ်ပြီးတော့ပြီးမဲ့ပညာတွေမဟုတ်ဘူး။အဲ့တော့တကယ်ခေါင်းဆောင်ဖြစ်ဖို့အတွက်ခေါင်းဆောင်ဆိုတာဒီကျွန်တော်လေးလို့မရအောင်နှေးလို့မရအောင်အပြင်းကြီးလို့မရဘူး။ဒီနေ့အဲ့အရာထားနောက်ကျလို့မရဘူး။ဟုတ်လား။ဇလုံးသားဝီဒီယာရှိဖို့လို့လည်းအများကြီးလိုအပ်တယ်။အဲ့တော့ဒီနေ့ခေါင်းဆောင်ကိုကအပြင်းကြီးနေတယ်ဆိုကိုကိုယုံကြည်ပြီးလိုက်လာတဲ့အဖွဲ့သားကိုဘယ်လိုမှဥမဆောင်နိုင်အောင်နော်အများကြီးရှိပါတယ်အဲ့တော့ဒီနေ့နံပါတ်1ကျွန်တော်တို့နီးစနစ်တွေမှာရှိတဲ့အရာကိုပဲဆက်ပြီးတော့သွားပါမယ်အဲ့တော့နံပါတ်1ကတော့ဗာလဲ6တဒမ1မှာဆိုရင်ပစ္စည်းကိုတရားရင်လုံးသုံးဆွဲရမှာဖြစ်ပါတယ်အဲ့တော့ဒီနေ့ World Blockchain မှာကြီးရှုတဲ့သူတွေရောအပြင်မှာရောက်ရှိနေတဲ့သူတွေရောပစ္စည်းကိုတရားရာခိုင်နှုန်းသုံးဆွဲရမှာဖြစ်ပါတယ်ဒီတော်တော့အမြဲတမ်းတော့ Start up တွေမှာတော့သဘောပေါက်နေပြီးသားပဲဒါပေမဲ့အထူးကအရေးကြီးဆုံးပစ္စည်းကိုတရားရာခိုင်နှုန်းသုံးဆွဲပါဆိုတဲ့နေရာမှာဘာတွေသုံးဆွဲဖြစ်တယ်လဲအရေးကြီးဆုံးအချက်က successful စီးပွားရေးမှာတကယ်သုံးဆွဲရမယ့်အရာတွေအများကြီးရှိပါတယ်။သိကြတဲ့ပစ္စည်းတွေအများကြီးကိုအားလုံးသုံးလို့နိုင်လားသုံးလို့မနိုင်ဘူးเนาะသိကြတဲ့ဥပမာဟိုတခါလေကြားလို့ရှိကိုယ့်ရဲ့အိမ်မှာဟိုဒီထိုင်းနိုင်ငံမှာရှိတဲ့သူဆိုအပင်အားသုံးစေးလိုအပ်လားမလိုအပ်ဘူးဟုတ်တယ်ဟုတ်လားဒါပေမဲ့လိုအပ်တဲ့သူတွေမရှိဘူးလားရှိတယ်အဲဒါပေမဲ့ကိုယ့်ရဲ့အိမ်မှာမဖြစ်မနေလိုအပ်တဲ့ပစ္စည်းတွေအကုန်ရှိပါတယ်ကျွန်တော်တို့ဘာလဲဆိုရင်တော်တိုက်ဆေးတွေရှိမယ်ညနာသက်စီနှမျိုးရှိတယ်ကြိုက်တာသုံးလို့ရတယ်ပကံစေးရေရှိမယ်နော်အဝှိုးလျှော်ရေဆက်ပြမဟုတ်ရှိမယ်အကုန်လိုအပ်တယ်ပေါ့နော်အဲ့တော့အရေးကြီးဆုံးခေါင်းဆောင်တယောက်အနေနဲ့ဒီနေ့ဒီပစ္စည်းတွေကိုသုံးဆွဲရမှာဖြစ်တယ်အဲ့တော့အိစက်ကတိပိတ်ပြီးတော့ပစ္စည်းသုံးဆွဲတာတသက်ပေါ့နော်သုံးချက်စားတင်ခြင်းမှာသုံးဆွဲတာတော့ကိုယ်တိုင်ပစ္စည်းကိုအရင်ဆုံးသိဖို့အတွက်ရှယ်ယာပိတ်လာတဲ့ပစ္စည်းတွေကိုသုံးတာဒါပေမဲ့ဒီမှာကျတော့အမြဲတမ်းစံပြတယောက်အနေနဲ့ခေါင်းဆောင်တယောက်အနေနဲ့ပစ္စည်းတွေကိုအမြဲတမ်းသုံးတာဆက်လိုက်သိပါပဲအဲ့တော့မဟုတ်သေးဘူးအရှိဘူးလို့ပြောရောက်ရအောင်နော်အဲ့တော့ဒီရပဲနှိပ်တယ်နော်အေးရမနှိပ်ပေးပါနဲ့အဲ့တော့အရေးကြီးဆုံးအချက်ကပစ္စည်းကိုသုံးဆွဲတဲ့နေရာမှာနောက်လားဒီမှာသုံးဆွဲနိုင်ဖို့အရန်လိုအပ်တယ်အရေးကြီးတယ်ဒီချက်ကဘာကြောင့်လဲဆိုပစ္စည်းကိုသုံးဆွဲတဲ့အခါမှာအခု online မှာနားထောင်တဲ့သူတွေရောပဲပစ္စည်းကိုသုံးဆွဲနေပါလေဆိုပြီးတော့ကျွန်တော်အများအဖြစ်တွေ့တယ်ဆိုရင်250ပိတ်တဲ့သူတွေဆိုရင်ကြာပြီတစ်နှစ်လောက်ရှိသွားတယ်ဒီခါမှဟိုပကံစီမမအောင်အဲ့ဆက်ဆက်စမောလုံးနေတဲ့သူလို့မဟုတ်သေးဘူးဆက်ဆက်စမောလုံးနေပါလို့ပြောလို့ရလားသိကြတယ်ဒီနေ့အဲ့လိုမျိုးမမှသေးဘူးဆိုရင်သိကြတယ်ခေါင်းဆောင်မဖြစ်သေးဘူးဘာကြောင့်လဲပစ္စည်းကိုယုံကြည်မှုမရှိသေးတယ်လို့အများကြီးတွေးတယ်တွေးလို့မရအောင်ဒီနေ့သိကြတယ်ပစ္စည်းသိကြတယ်ပကံစီတပူကဟိုတလောတော့ကတင်ပြပေးတယ်နော်အများကြီးပဲသုံးလို့ရတယ်အတင်ပြတဲ့သူတင်ပြတော့လေဒီနေ့ဒီယုံမှာပဲအဲ့တော့အရေးကြီးဆုံးတကယ်သုံးတင်တယ်လိုအပ်တဲ့အရာမှာဟုတ်ဘူးလားဒါတွေကကိုယ့်ရဲ့အိမ်မှာပကံတွေဆေးပြီးဒီတိုင်းပဲပြစ်လိုက်တာလားဟုတ်လားအဲ့လိုဒါပကံဆေးပြီးပြစ်လိုက်တယ်ဆိုရင်တော့ပကံဆက်ယုံရချမ်းသာပြီကိုယ်လည်းပကံဘိုးနဲ့ပဲမွေးသွားလိုက်မှာအဲ့တော့အမြဲတမ်းဆေးပါတယ်ဒါပေမဲ့ကိုယ့်ရဲ့ထောင်လိုက်တွေပြန်စစ်ပြီးပြီလားမေးလားအိမ်မှာဘာပကံဆေးကြီးသုံးတယ်လဲလို့မေးရမှာမဝယ်ရသေးဘူးဒီနေ့နိုင်ငံတည်တည်မှာကြီးရှုတဲ့သူတွေထိုင်းနိုင်ငံတွင်းမှာကြီးရှုတဲ့သူရောပကံစေးမသုံးဘူးသေးဘူးဆိုရင်တော့ဝယ်ပါမြန်မြန်လေးဒီနေ့လည်းဝယ်လို့ရတယ်။ဘာကြောင့်လဲဒါဟာတကယ်အိမ်မှာမဖြစ်မနေသုံးရမယ့်အရာတကယ်သုံးရမယ့်အရာတခြားပစ္စည်းရဲ့ခဏဖယ်ပကံစေးရမလိုအပ်ဘူးလားတကယ်လိုအပ်တာလူတိုင်းလိုအပ်တယ်ဒါဟာပစ္စည်းကိုတရားရကံတုံးသုံးဆွဲတာကိုယ့်ရဲ့အိမ်မှာတကယ်လိုအပ်တဲ့ပစ္စည်းတကယ်သုံးရမယ့်အရာဥပမာအာကျမ်းမာရေးနဲ့ပတ်သက်လို့မှဒီနေ့ high blue လို့ hot blue မသုံးလဲရတယ်ကိုမအားကစားမလုပ်တာမသုံးလဲရတယ်လေဟုတ်လားဒါပေမဲ့ဒီဟာလိုအပ်တယ်လေမဖြစ်မနေပတ်စံရှိရှိမရှိတကယ်လိုအပ်တာအဲ့တော့ဒီနေ့ဈေးကြီးတယ်ဈေးပေါ်တာမဆိုင်ဘူးဒါပေမဲ့သူ့ရဲ့ပစ္စည်းဟာ
ဆယ်စားရေကျော်လို့ရတယ်ဆိုရင်တဖူးမှ30ပဲကြာတကယ်တမ်းဆယ်ဘူးသာရတယ်ဆိုရင်ဈေးမကြည့်ဘူးအဲ့တော့အရေးကြီးဆုံးချက်ကဒါဟာမဖြစ်မနေသုံးရမယ့်အရာတွေဖြစ်တယ်တချို့တော့သူဆိုရင်အာဒီနေ့ပကံဆေးရေကိုအိမ်မှာမသုံးနော်အဲ့တော့ဒါဆိုပကံဆေးရေရလက်ကိုဘယ်လိုသိမလဲဒါလေးတွေအားစားအရန်အရေးကြီးတယ်ဒါဟာတကယ်မဖြစ်မနေသုံးရမယ့်အရာတခြားတော့ပစ္စည်းတွေရောမရှိနိုင်ဘူးလားရှိနိုင်ပါတယ်နော်အများကြီးပဲသွားတိုက်ဆေးတွေရှိမယ်အာပလုတ်ချီတွေရှိမယ်တဘုံကြီးပဲတကယ်အိမ်မှာမဖြစ်မနေကိုအမြဲတမ်းသုံးရမယ့်ပစ္စည်းကမဖြစ်မနေအများဆုံးရှိနေတာက body chia အုပ်စုရယ်ပြီးရင်နီလီဟုံအုပ်စုရယ်အက်စမိုနင်အုပ်စုရယ်ဒါဟာမဖြစ်မနေမလွဲမသွေသုံးရမယ့်ပစ္စည်းတွေဖြစ်တယ်ဟုတ်တယ်ဟုတ်လားဒီပစ္စည်းတွေကကိုပတ်စံရှိတည်ဖြစ်စေမရှိတည်ဖြစ်စေကိုတကယ်သုံးရမယ့်ပစ္စည်းတွေဖြစ်တယ်အဲ့တော့ကိုဒီနေ့ success မှာဝင်လာနေမြခေါင်းဆောင်ဖြစ်ချင်တယ်ဆိုတဲ့စိတ်အပြည့်ဝနဲ့လစဉ်ဝင်ငွေရအောင်ကြိုးစားပါဘာကြောင့်လဲဒီပစ္စည်းတွေဝယ်သုံးဖို့အတွက် success မှာကိုအတွက်ဝင်ငွေတွေပြန်ပေးထားတယ်မဟုတ်ဘူးလားဒီ250 PV ပိတ်ပြီးတော့ပတ်စံ1000ရလဲအမြတ်ပဲ2000ရလဲအမြတ်ပဲ3000ရလဲကိုအတွက်အရှုံးရှိလားမရှိဘူးဒါဆိုရင်ဒီပစ္စည်းတွေကိုဒီနေ့အမြဲတမ်းအဆက်မပြတ်ကိုမှတကယ်လိုအပ်တဲ့အရာကိုမပြတ်သွားရလေအောင်သုံးဆွဲစီခြင်းတယ်ကျွန်တော်ဆိုရင်ဒီနေ့ဒီချိန်အထိတကယ်ပြောတာဒီနေ့ဒီချိန်အထိ success မှာစဝင်တဲ့ဟိုအိစက်ကတိဘဝတွေကပကံစေးရီကိုဒီနေ့ချိန်ချင်းသုံးလာတာတကယ်ပြောတာအိစက်ကတိတဲ့တော့ဒီ diamond ဖြစ်မှမဟုတ်ဘူးနော်ပတ်စံမရခင်ကတည်းကပကံစေးရီကိုသုံးတာဆက်ဆက်စမောအလောက်တိချစ်တာဒီထဲမှာဆေးဘူးလေးတွေပါပါလက်လေးထောက်ပေးပါနော်အဲ့တော့ပကံမဆေးဘူးတဲ့သူတွေဆိုတော့ဆေးဝယ်သုံးပကံဆေးရင်ငကိုတွေကပကံဆေးရတာပြင်းနေတဲ့သူတော်မှအလိုလိုပကံဆေးခြင်းစိတ်ဖြစ်ပေါ်လာဘာကြောင့်လဲအယမ်းမှုေးတယ်မမွေးဘူးလားမွေးပါတယ်ဒါမို့ပစ္စည်းတွေကိုတကယ်ကိုကိုတိုင်ကသုံးဆွဲပါကိုကိုတိုင်မသုံးချင်အဖြစ်အာဒီနေ့ကိုရဲ့ဒေါင်းလိုင်းတွေအိမ်လာလဲဆိုလားပစ္စည်းအားသူ့အိမ်မှာဟာသူ့ကိုတိုင်ပကံစေးရေခလူတွေမှာပစ္စည်းကြောင်းပြောနေတော့သုံးလို့ကောင်းတယ်ဟာသုံးလို့ရတယ်ဆိုပြီးတော့ပြောနေတာပဲဒါပေမဲ့တကယ်တကယ်ကြတော့သူ့အိမ်မှာလဲတကယ်လဲပကံစေးရေမသုံးသေးပါလားအာရေချိုးကြတဲ့ကိုသားနဲ့ကမှသွားတိုင်းစေးတယ်ဟုတ်လားသွားတိုင်းစေးတယ်ကောင်းတယ်ပြောတယ်ဘာကိုမှပစ္စည်းရမရှိဘူးတဖြည်းဖြည်းကိုရဲ့ဒေါင်းလိုင်းတွေတကယ်တကယ်အဝေးရောက်လူတွေတော့မသိဘူးနော်တကယ်လို့ကိုရဲ့ဒေါင်းလိုင်းကစက်ရုံနီးပါအိမ်နာနီးပါဖြစ်နေတယ်အော်ကိုရဲ့အိမ်နဲ့နီးနေတယ်ဒေါင်းလိုင်းနဲ့တွေ့တယ်ဆိုရင်အဖွဲသားတွေနဲ့တွေ့တယ်ဆိုရင်ကို့ကိုယုံကြည်ပါမလားယုံကြည်ပါဘူးတေးကြတဲ့တရားရာခိုင်တော့ကို့ပေါ်ကိုယုံကြည်မဲ့နေရာမှာတရားခိုင်တော့မယုံကြည်တော့ရော့သွားတယ်ဘာကြောင့်လဲဟာငါရဲ့ appline စစ်စစ်ငါရဲ့ခေါင်းဆောင်ဟာဒီနေ့သူတော့ပြောတော့ကောင်းတယ်လို့ပြောတာပဲဒါပေမဲ့သူကိုယ်တိုင်မသုံးနေဘူးဒါဆိုရင်ဒီနေ့ဘယ်လိုမှယုံကြည်ပါတပြောလို့မရတော့ယုံကြည်မှုဆိုတာတရားပြည့်ဖို့ဆိုတာတရားခိုင်တော့ကနေစရတာအဲ့တော့တရားခိုင်တော့ရော့ရင်အကုန်ရော့လာတဲ့အတူတူပဲဒါမို့အရန်ရေးကြည့်ပါလေဒါမို့ကိုကပစ္စည်းတွေကိုတကယ်သုံးဆွဲနိုင်အောင်သုံးပါတခြားပစ္စည်းတွေအများကြီးရှိပါလေသုံးရမယ့်ပစ္စည်းတွေဒီမှာတပုံကြီးပဲဒါတွေဟာဒီနေ့ကိုတကယ်မဖြစ်မနေလိုအပ်တဲ့ပစ္စည်းတွေဖြစ်တယ်ဒါကြောင့်မို့ဒီအရာတွေကိုအမြဲတမ်းစစ်ဆေးပါကိုရဲ့ဒေါင်းလိုင်းတွေကိုလည်းစစ်ဆေးပါအဲ့တော့အဲ့တော့မှကိုကသိမှာဘယ်သူကခေါင်းဆောင်ဖြစ်နိုင်လဲဘယ်သူကနောက်လိုက်ဖြစ်နိုင်လဲကိုခွဲခြားလို့မရအောင်လားရတယ်ဘာကြောင့်လဲတခါလေကြာရင်ကိုရဲ့ဒေါင်းလိုင်းတွေကိုကူညီပေးနေတာပဲဒါပေမဲ့စားသုံးသူမှလည်းမသိဈေးရောင်းသူမှလည်းမသိဟာဒီနေ့စီဝါလုံးမှန်တယ်သူမှလည်းမသိပဲနဲ့အလုံးရောကောတော့ကောနဲ့ရောပြီးတော့တင်ပေးတယ်ဆိုရင်ရလက်ကမရှိတော့ဘူး။ဘာကြောင့်လဲ။ဟာစားသုံးသူလည်းစီပွားလုံးဖို့တော့အာတင်ပြနေတယ်ဆိုရင်လည်းသိကြတယ်အေးစားသုံးသူကဝယ်နေကြပြည့်စုံအောင်ကိုယ်စီမဝယ်တော့ဟာငါလိုချင်တာပြည့်စုံသူကငါ့ကိုဘာလဲလောက်ခိုင်းနေမှမသိဘူးဆိုမဝယ်တော့တခြားသူမှတော့ဝယ်လိုက်ရော။ဒါမို့အရေးကြီးပါတယ်ဒါမို့ကိုသိအောင်နော်ဘသူကခေါင်းဆောင်ဖြစ်နိုင်တယ်လေဒါမို့ဒါစစ်ရတော့မယ်ပြည့်စုံတယ်တရားနှုံသုံးဆွဲတာသိကြတယ်ဟာဒီနေ့လာကုန်လို့ရှိ250 PV မပိတ်နိုင်ဘူးလို့ပြောလာတယ်သူတွေမရှိနိုင်ဘူးလားတကယ်ပစ္စည်းကိုတရားနှုံသုံးဆွဲမယ်ဆိုဝယ်နိုင်ရမယ်လေဟုတ်လားဆက်ဆက်စမောရဲ့နံပါတ်၄အသင်းဖွဲစုကြီးမှာအမွေနှစ်ပေးထားလို့ရတယ်ဆိုတဲ့အချက်ကိုသဘောပေါက်တယ်ဆိုရင်250ပိတ်ဖို့တော့ပတ်စံမရှိဆိုတော့ဘယ်တော့မှမဖြစ်စေရအောင်အဲ့ဒါဟာဆက်ဆက်စမောကိုယုံကြည်တာဈေးကွက်ပလံကိုသဘောပေါက်တာဆက်ဆက်စမောရဲ့ဈေးကွက်ပလံကိုတကယ်ရမယ်ဆိုတာကိုယုံကြည်တာမရခင်တည်းကကျွန်တော်ဆိုဒီနေ့ appline ကိုဝင်ဝင်မရခင်တဲ့အခါမှာ appline ကြီးကျွန်တော်250ပိတ်ပြီပါအောင်တခါမှမပြောဘူးဒါဟာအရေးကြီးဆုံးဘာချလဲဆက်ဆက်သမောပစ္စည်းတွေကိုယ့်အကို250သုံးတာလောက်လို့လားမလောက်ပါဘူးဟုတ်လားဝယ်သုံးကြရတဲ့အများကြီးဒီနေ့ဒီ supply ကဘာဖြစ်လဲအချိန်ပြည့်ပိတ်လိုက်ဖွှိလိုက်ပိတ်လိုက်ဖွှိလိုက်ဖြစ်တယ်ဘာဖြစ်တာတော့နော်နိုင်ကလတ်တွေရောက်လို့ပဲမျက်လုံးတွေရစီမှာအဲ့တော့အရေးကြီးဆုံးချက်ဖြစ်လာပြီနော်အဲ့တော့အရေးကြီးကြီးပါတယ်ဒါကြောင့်ဘို့ဟုတ်လားလိုအပ်တယ်ပစ္စည်းဥတာတကယ်သုံးတယ်ဆိုရင်ဒီနေ့ဟာသူ့အိမ်မှာပကံစေးရဲ့ကုံတွေပါလက်နဲ့250မပိတ်နိုင်ဘူးဆိုတော့ဒီပစ္စည်းကိုသူတရားတော့မသုံးဆွဲနေဘူး။က
ခေါင်းဆောင်မဖြစ်ချင်သေးဘူးအရန်အရေးကြီးပါတယ်ဒါကြောင့်မို့ဒီနေ့တကယ်လိုအပ်တဲ့ပစ္စည်းတွေအားလုံးကိုသုံးစွဲနိုင်အောင်ခေါင်းဆောင်ဖြစ်နိုင်အောင်ကိုယ်တိုက်တွန်းပါစစ်ဆေးပါနိုးစော်ပါဒီချက်ဟာတကယ်မဖြစ်မနေအားလုံးကိုကိုတိုင်းမိမိကိုတိုင်းလည်းပြန်မေးရမှာเนาะမိမိကိုတိုင်းလည်းဒါတကယ်သုံးရမယ့်အရာတွေဖြစ်ပါတယ်တကယ်အရန်အရေးကြီးဆုံးအချက်ဖြစ်တဲ့အပိုင်းဖြစ်ပါတယ်အဲ့တော့နံပါတ်1ကိုဆက်ပြီးတော့သွားပါမယ်ဒီနေ့နံပါတ်2ကတော့ဗာလဲဝယ်သူဖောက်တယ်ဆယ်ဦးရှိလားရရီပြောလိုက်ပါအာနော်ဝယ်သူဖောက်တယ်ဆယ်ဦးအာရှိရမှာဖြစ်တယ်ဒီထဲမှာလူတစ်တည်းနားထောင်တဲ့သူလည်းပါနိုင်တယ်ဒါပေမဲ့နားထောင်သွားဆက်ဆက်စပေါ်မှာစီးပွားရေးလုပ်မယ်ဆိုဒီအောင်မဖြစ်မနေရှိထားတင်တဲ့အရာအခုမရှိသေးလည်းရတယ်ဒါပေမဲ့ခေါင်းဆောင်ဖြစ်ချင်တယ်ဆိုရင်ရှိအောင်စ조사ထားမှာဖြစ်တယ်အရေးကြီးကြီးပါတယ်ဝယ်သူဖောက်တယ်ဆယ်ဦးရှိရမှာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ဖတ်ကြည့်လို့ရပါတယ်ဟိုမှာတီပီမှာလည်းဖတ်လို့ရတယ်နော်အဲ့တော့marketing เนาะကျွန်တော်တို့ marketing ဆိုတာရောင်းရအောင်လုပ်တာမဟုတ်ပါဘူးတကယ်တော့ဝယ်သူတွေများလာအောင်လုပ်ရတာဖြစ်ပါတယ်ဝယ်သူတွေများလာရင်ရောင်းအားတိုးတက်မှုသာအလိုလိုကောင်းလာတာပဲဟုတ်တယ်ဟုတ်လားအဲ့တော့ဒါကြောင့်မို့ဒီနေ့ကျွန်တော်တို့ကဝယ်သူဖောက်တယ်ဆယ်ဦးရှိဖို့အတွက်အရန်လိုအပ်တယ်အဲ့တော့ဒီနေ့ဆက်ဆက်စပေါ်စီးပွားမှာဘာကြောင့်ဝယ်သူဖောက်တယ်ဆယ်ဦးကိုရှိထားရတာလဲဆိုတော့ပစ္စည်းတွေကောင်းတာကိုပဲသွားပြီးတော့ပြောလာမေးပြောပါတယ်ဒါပေမဲ့အဓိကကျွန်တော်တို့လိုအပ်တဲ့အရာတွေကိုရွေးချယ်ပြီးတော့ပြောတတ်ရမှာဖြစ်ပါတယ်ရှောင်းအားကောင်းဖို့ထက်ကျွန်တော်ဝယ်သူတွေများအောင်ပြောရမှာဖြစ်တယ်ဝယ်သူတွေမရှိဘဲနဲ့ရှောင်းအားရှိပါမလားရှိပါဘူးဝယ်သူတွေမရှိဘဲနဲ့ဘလို့မှရှောင်းအားဆိုတာမရှိဘူးဒါဆိုရင်ကျွန်တော်တို့ကဘာလုပ်တာလဲများများလိုက်ရောင်းအားမှာမဟုတ်ပါဘူးဆက်ဆက်စမောရဲ့ပစ္စည်းတွေကိုလိုအပ်နေတဲ့သူတွေကိုများများရှာဖွေရမှာဖြစ်တယ်မတူဘူးနော်တူတူလိုနဲ့မတူဘူးဆက်ဆက်စမောပစ္စည်းတွေကိုတကယ်လိုအပ်နေတဲ့သူတွေကိုများများလိုက်ရှာရမှာအများကြီးရှိတယ်ပစ္စည်းတွေဟာလူတိုင်းမလိုအပ်နေဘူးခဏကျွန်တော်ပြောလို့လို့ပဲဟုတ်လားခဏကျွန်တော်မလိုအပ်တဲ့ပစ္စည်းတွေရှိနေတယ်ဟုတ်လားတကယ်လိုချင်တဲ့သူတွေလည်းရှိနေတယ်အပေါ်မှာဖိုက်တိုဝေးကိုတကယ်လိုချင်တဲ့သူတွေမရှိဘူးလားဒါပေမဲ့တချို့တော့သူတွေမလိုဘူးလေမလိုတဲ့သူလည်းရှိတယ်ဒါပေမဲ့လူတိုင်းတော့တောက်လို့ရတာပဲအများကြီးရှိပါတယ်ဟာဒီနေ့ကျွန်တော်တို့ဆက်ဆက်စပေါ်မှာခဏပြောတဲ့အပင်အားသေးတကယ်လိုချင်တဲ့သူတွေမရှိဘူးလားဟမ်ဒါအရင်ကြီးကိုကရှာဖွေတတ်ဖို့လိုအပ်တယ်ရှာဖွေရမှာအလိုလိုတော့မရောက်လာဘူးရှာဖွေတတ်ရမယ်အရေးကြီးဆုံးချက်ကဒီလိုဆယ်ဦးရဖို့ဆိုတာရှာဖွေထားရတယ်ရှာဖွေတတ်ဖို့လိုအပ်တယ်အဲ့တော့ဒီနေရာမှာအရေးကြီးဆုံးကိုလောက်ရမယ့်အရာတွေအများကြီးလိုက်ရှာရမယ်လိုက်ဖွေရမယ်ရှာဖွေမှုအပိုင်းကိုဒီနေ့ရက်တက်လို့မရအောင်ဒါဟာအရေးကြီးဆုံးကိုမှရှိထားရမယ့်အရာဖြစ်တယ်အဲ့တော့ဒီလိုမျိုးဖြစ်လာပြီးဆိုရင်ကိုမှကိုရှာဖွေထားတဲ့သူတွေများလာတယ်တကယ်ပစ္စည်းကိုတကယ်လိုအပ်တဲ့သူတွေအများကြီးရှိပါတယ်ရှာဆောင်တဲ့ဘက်ကိုကိုမလိုပေမဲ့အစာရင်ဖြစ်တဲ့သူတွေရှာဖွေလေဟုတ်လားအရန်တော်တာမှအနောက်မှာဦးလေးမျိုးစောဆိုအရန်တော်တာအဲ့လိုမျိုးရှာဖွေတာနော်ဟမ်ဟိုမှာနောက်မှာမသိကြရင်သူချောင်းကြည့်နေတာအရန်တော်ပါလေဒါအရန်လေးစားတယ်ဘာကြောင့် तू အမြဲတမ်းသူ့မာရီနေပစ္စည်းတွေအားကျမ်းမာရီနေပတ်သက်ပစ္စည်းတွေဆိုရင်တခြားပစ္စည်းတွေအများကြီးပဲ तू ကတကယ်ကျမ်းမာရီနေဘသူကဘာပစ္စည်းလိုအပ်နေတာလဲတအားလိုက်ရှာဖွေပြော तू ကဒီနေပစ္စည်းတွေကိုကြော်ညာတာအရန်တော်တာနော်အဲ့တော့လမ်းကြုံတော့မေုံနောက်ပြီးအောက်မှာနော်အဲ့တော့ဒီနေ့အရန်ရေးကြည့်ပါလေတော့ရှာဖွေတက်ရမယ်လောကကြီးမှာဒီနေ့ကျွန်တော်ဘာလဲချွေတာလို့မရတာပါလေကျမ်းမာရီဟုတ်လားချွေတာလို့မရတာကျမ်းမာရီဒီနေ့ဈေးရုံဈေးကန်သွားမယ်ဆိုရင်ဟာဒီနေ့ပတ်စံ1000လောက်ပေးမပေးရအောင်လားဆရာဝန်ကပတ်စံ2000ပေး2000ကျပါဆိုရင်မရှင်းနိုင်လို့ရလားမပေးလို့ရလားမရဘူးဒီနေ့မျက်လုံးအားသိုးစေးဒီမှာ1050ပဲဒါပေမဲ့ဒီနေ့ဟာမျက်လုံးအားသိုးစေးဈေးကြီးတယ်ဆိုတော့ပြောလို့ရလားတကယ်တကယ်မျက်လုံးခွဲစိတ်ကုတ်တမယ်ဆိုရင်ဈေးရုံမှာဟာတညာအိတ်နှညာအိတ်ဆိုရင်1050တညာကတင်စားပဲရှိတော့တယ်ဟုတ်လားပေးရမယ့်အရာအများကြီးဒါကြောင့်မို့ကိုကဒီလိုမျိုးနေရာတွေမှာအများကြီးရှာဖွေလို့ရတယ်ဆက်ဆက်စမောပစ္စည်းကတမျိုးတည်းထုတ်လုပ်ထားတာမဟုတ်တစ်ခုတည်းထုတ်လုပ်ထားတာမဟုတ်ဒီနေ့သူများတက်ကတွေဟာအွန်လိုင်းမှာရောင်းတယ်ပစ္စည်းတမျိုးတည်းရောင်းတယ်တွေ့တယ်ဟုတ်လားတစ်ခုပဲကြောင်ကြအဲ့တစ်ခုပဲရောင်းတယ်ဒါပေမဲ့ဆက်ဆက်စမောမှာပစ္စည်းအများကြီးရှိတယ်လေဟုတ်လားကျွန်တော်တို့ဒီနေ့ဒီလိုမျိုးဝယ်သူတွေများလာဖို့အတွက်ဆိုရင်တစ်ခုလောက်ရမယ့်အရာရှိတယ်အဲ့ဒါကဘာလဲဆိုရင်ဆက်ဆက်စမောပစ္စည်းမျိုးပေါင်း80ကျော်ကိုကျွမ်းကျင်တကယ်တိလာအောင်တကယ်ဝယ်သူတွေများလာအောင်ပစ္စည်းကြောင်ကျွမ်းကျင်ဖို့လိုတယ်ဒါဆိုရင်ဒီနေ့ကျွန်တော်တို့တနေ့ကိုမိနစ်20အချိန်ပေးရမယ်ပစ္စည်းနဲ့ပတ်သက်လို့ဂတိပေးနိုင်လားပေးနိုင်လားအဲ့တော့မိနစ်20တနေ့ကိုဒီနေ့ကိုယ်မှာတခြားအလုပ်တွေအများကြီးရှိနေမယ်ဒါပေမဲ့တနေ့ကိုမိနစ်20ပစ္စည်းကြောင်းလေးလာဒီနေ့မှာဒီနေ့ရှားဆောင်လက်ပတ်ပလင်ကိုတေချာကိုဖတ်မယ်အညွှန်းဖတ်မယ်ဟာဝယ်စီရောင်းစီရှော့စီပီဝီမက်တွေကိုမှတ်မယ်လေးလာမယ်အဲ့ဒီတနေ့မှာမိနစ်20အချိန်ပေးမယ်ရှားဆောင်လက်ပတ်အကြောင်းမယ်ကိုအသေးစိတ်လေးလာမယ်ဒါတော့ကိုမသိလားဟုတ်လားတိလာတယ်မိနစ်20ကိုလေးလာချင်အောင်ကိုကြည်စာဖတ်ချင်အဖြစ်เนาะဒါလေးကိုကြည်ကြကိုတိလာတယ်နောက်တစ်နေ့ဆက်သွားမယ်
เนาะနောက်တနေ့ကြာလို့ရှိရင်ဟာဒီနေ့ခေါင်းရှုပ်ရင်လည်းပတ်တရာထက်လေးလာမယ်နောက်တနေ့ဆိုရင်ဟာဒီနေ့အပင်အားသုံးစီချောင်းထက်လေးလာမယ်နောက်တနေ့ဆိုမြေပြင်မှုတ်เนาะထွန်းဖုံးဆွေချောင်းလေးလာမယ်နောက်တနေ့ဆိုဟာအဝှေ့လျှော်ရေးအစ်စ်ထွက်တာထက်လေးလာမယ်နောက်တနေ့ဆိုဟာမျက်နှာနဲ့ပတ်သက်တဲ့ဟာရွှေဆက်ပြာချောင်းလေးလာမယ်နောက်တနေ့ဆိုမျက်နှာသစ်စီဘူးနဲ့ချောင်းလေးလာမယ်ကောင်းတယ်ကောင်းတယ်ပဲမဟုတ်ပစ္စည်းတစ်ခုကိုကောင်းတယ်ပဲမဟုတ်ဘာကြောင့်တုံးရလဲဆိုတာကိုပြောပြရမှာအဲ့တော့ကောင်းတယ်ဆိုတာကြီးပဲကျွန်တော်တို့ဒီနေ့ပြောနေတယ်ဆိုရင်တော့မရပါဘူးเนาะအဲ့တော့ဒီနေ့ကျွန်တော်တို့အရေးကြီးဆုံးချက်ကပစ္စည်းကောင်းတယ်ကောင်းတယ်မဟုတ်ကိုယ့်ဘက်ခြံကလေးလာဖို့အတွက်လိုအပ်တယ်ဘာနဲ့ဖော်ဆက်တာဘာနဲ့ဖော်ဆက်အညှိုးနေမရှိဘူးလားရှိတယ်အများကြီးရှိတယ်ကိုယ်ဒီနေ့မလေးလာရသေးလို့အလုံးလေးလာပြီးပြီလားမလေးလာရသေးဘူးလေးလာမယ့်အရာတွေအများကြီးရှိပါတယ်ဒါကြောင့်မို့ဒီနေ့ဒီနေရာလေးမှာဝယ်သူတွေများလာအောင်ပစ္စည်းကောင်းတွေကိုကျွန်တော်တို့တေချာလေးလာထားဖို့လိုတယ်ဒါဆိုကိုရှာဖွေတဲ့နေရာမှာဟာဒီဘသူကဘာနဲ့တင့်တော်ဟာစီးကြိုသွေးကြိုဟာစီးသွေးကြိုမဟုတ်နော်စီးကြိုအဲစီးကြိုနဲ့သူကဘာကောင်းတာဘာဟာဟုတ်လားနူတီကားရှိတယ်စသဖြင့်ကိုဒီနေ့ပြောပြတာယုံကြည်မှုမရှိနေဘူးလားကိုယုံကြည်မှုရှိနေတယ်ကိုပြောရတာယုံကြည်မှုရှိနေတယ်အဲ့တော့ပြောပြတာလဲရောင်းအားရအောင်လဲကိုကပြောလို့နိုင်ပါ ਈ ဘာကြောင့်ပစ္စည်းရဲ့အာသာချက်ကိုသိထားပြီဖြစ်လို့ဒါကြောင့်မို့ဒီလိုမျိုးလောက်လာတဲ့အခါမှာဆိုရင်ကျွန်တော်တို့ကလက်လျင်မြက်လဲရနိုင်တယ်လို့ပီဝီမှတ်လဲရလာနိုင်တယ်ဟုတ်လားသိကြတဲ့ခေါင်းဆောင်တယောက်ဖြစ်လာပြီဆိုရင်သွေးတက်ရမယ့်အချက်ကပစ္စည်းရောင်းအားရလာပြီဆိုတာနဲ့မြတ်တေချာတစ်ခုကတော့မလုပ်ရမှာလဲပီဝီမှတ်တယ်ရပြီဆိုတော့ရပြီငါတော့250ဝယ်မသုံးတော့ဘူးဒီပီဝီနဲ့ပဲ250ပိတ်တော့မယ်ဆိုရင်နေလို့မရအောင်အဲ့ဒီပီဝီကမလုပ်ရမှာလဲတင်ထားရမှာ PNC မှာတင်လို့မရဘူးလားတင်ထားလို့ရတယ်အဲ့တော့ BNC မှာကိုတိတ်တဲ့ခေါင်းဆောင်တယောက်ဖြစ်လာရင်ကိုတို့ဒါတွေဟာကိုလောက်ထားလဲဆိုရင်ဟာဒီနေ့ဝယ်သူဟာအများတန်းရှိနေတယ်ဆိုရင်ကိုတို့ PV ဟာအများတန်းရှိနေတယ်ဒါဆိုရင်တကယ်တကယ်ဒီနေ့ကိုမှလိုအပ်လာတဲ့ PV တွေဆိုရင်ကိုဒီနေ့သူများစီဟာအပ်လိုက်ရင်ချီးပါအောင်ဒေါင်းလိုက်ရင်ချီးပါအောင်သူများမှလိုက်ချီးငားစရာလိုသေးလားဟာဒီနေ့ဥပမာကိုကိုတိုင်ကယာသူယူမယ်ပေါ့ PV 2000လိုတယ် PV 1500လိုတယ် PV 1000လိုတယ်တကယ်လို့ကိုမှဒီလိုစားသုံးသူစီဟာ PV ရထားလဲဆိုသူများစီဟာချီးစရာလိုလားလိုဘူးအဲ့ဒါတည်းတိထားမယ့်အပိုင်းဟုတ်လားအာပီဝီလိုမှသူများစီကပြောရဆရာမလို့ကိုကိုတိုင်းရအောင်လှုပ်ထားဒါဟာခေါင်းဆောင်ကြောင့်တကယ်မဖြစ်မနေရှိထားမှာဖြစ်တယ်အရန်ရေးအကြီးဆုံးအပိုင်းဖြစ်တယ်နော်လှုပ်လို့နိုင်မယ်လို့ယုံကြည်တယ်ဘာကြောင့်လဲအားလုံးလှုပ်လို့ရတဲ့ဒီစနစ်ကုမ္ပဏီပိုင်ရှင်ကိုတိုင်းအားလုံးလှုပ်လို့နိုင်တယ်လို့ပြောထားတာဟုတ်လားဟုတ်လားကျွန်တော်ဆိုဒီတလောက်အနည်းဆုံးပီဝီမရရင်တော့နော်စားသုံးသူနော်အသင်းဝင်ရတဲ့သူတွေမဟုတ်နော်စားသုံးဒီလိုမျိုးဝယ်သူဖောက်တဲ့ကြတလောက်ပီဝီအနည်းဆုံးတစ်ထောင်မဟုတ်1500အမြဲတမ်းရတာသာမြဲတဲ့လဝဲတဲ့သူတွေနော်ရွှေစပ်ပြာရှိတဲ့သွားတိုက်ဈေးရှိတဲ့တချို့တော့ဒီကျမ်းမိုင်တဲ့ပတ်သက်ပစ္စည်းတွေရှိတယ်။ဒါတော့ရှာဖွေထားဖို့လိုအပ်တာပေါ့နော်။မရှာဖွေတဲ့တော့ကို့မှာ PV အပူဆိုတာရှိပါမလား။မရှိဘူး။ဒါကတော့တီးတန့်ကို့အတွက်တတ်တတ် PV အပူရတဲ့အပိုင်းပြောပြတာနော်။ဒါဟာကို့အတွက်မလို့ဒါတကယ်ကုမ္ပဏီပိုင်ရှာတကယ်ဖြစ်အောင်လုပ်ရမယ့်အရာဖြစ်ပါတယ်။ဒီထဲမှာဈေးအောင်တာကျွမ်းကျင်တဲ့သူတွေပါလား။ဈေးအောင်တာဝါနာပါတဲ့သူတွေပါလား။ဟဲ့တကယ်နော်။အော်ဇေယောင်မတက်တဲ့သူတွေရောပါလားဇေယောင်မတက်တဲ့သူလက်လေးထောင်ပါအောင်အော်ဇေမယောင်တက်ဘူးနော်အဲ့တော့ဝါနာပါတဲ့သူတွေလက်လေးထောင်ပါအောင်အော်လားတိုင်းလားတိုင်းပစ္စည်းဈေးရောင်းနေရတယ်ဟောလားတိုင်းလားတိုင်းကွာကိုမဒီနေ့အသင်းဝင်တာမဟုတ်အပြင်ကနေပြီးပစ္စည်းလဝဲတဲ့သူတွေရှိနေတဲ့သူဆိုတဲ့သူတွေလက်လေးထောင်ပါအောင်အများကြီးပဲနော်အမြဲတမ်းဝင်နေကြတယ်အဲ့တော့ဒီနေ့အရန်ရေးကြည့်ပါလေအဲ့တော့ဒီနေ့ကျွန်တော်တခုလေးလက်ဆောင်ပေးမှာဖြစ်ပါလေကျွန်တော်နားမှာစာရွက်လေးတွေရှိတယ်အဲ့တော့ဒါကတော့တကယ်ပစ္စည်းဆယ်ယောက်ပဲเนาะပစ္စည်းယောက်ဒီနေ့ပစ္စည်းရောင်းရနေတဲ့သူတွေရောင်းတက်နေတဲ့သူတွေစင်ပေါ်တက်လာပေးပါเนาะထပ်ပြီးတော့ဒီထပ်ပို့ပြီးတော့เนาะဆယ်ယောက်စာရှိတယ်ဆယ်ယောက ကျွန်တော်တို့တကယ်ကုမ္ပဏီမှာရှိတယ်ဆိုတာသိလားမှန်မှန်ပြောလုံးဝမသိဘူးဆိုတဲ့သူတွေလက်လေးထောင်ပါအောင်မသိနေဘူးဆိုရင်ဝေါ်မလို့ကြမှာဟာဒီစာရွက်ကဘာလဲလို့ဆိုတော့မသိတဲ့သူတွေအောက်မှာစာလေးရေးသွားပေးပါနော်အာသိတဲ့သူလည်းအများကြီးရှိပါတယ်ဒါပေမဲ့ပကြင်တစ်ခါလွတ်ရုံနဲ့ရလက်မရအောင်နော်အရေးကြီးဆုံးချက်ကဒါကတော့ကုမ္ပဏီကနေပြီးတော့မဖြစ်မနေအသုံးပြုလို့ရတဲ့စာရွက်ဖြစ်ပါတယ်
ပစ္စည်းတွေဒီကျွန်တော်ကိုယ့်ရဲ့စက်ရုံပဲဖြစ်ကိုယ့်ရဲ့တငယ်ချင်းတွေမှာပဲဖြစ်ဒီနေ့ကိုကပစ္စည်းတွေအပိုင်သက်ပေးတာမဟုတ်ဒီစားရောက်သူတို့တွေကိုအာဒီနေ့ရောတငယ်ချင်းရောဆိုတော့ပေးတာမဟုတ်ပဲနဲ့ကိုကသူတို့တွေကိုတစ်ကြည့်ပါဘာပစ္စည်းတွေမှားမလဲဒီမှာဆိုရင်ဒီစားရောက်မှာပစ္စည်းတွေအကုန်လုံးဟာရောင်းစည်းတွေကြီးပဲထည့်ထားတယ်နော်ရောင်းစည်းတွေကြီးပဲထည့်ထားကိုတို့ကပစ္စည်းဈေးနှုန်းဘယ်လောက်လဲကိုကဟာညာပြောလိမ်ပြောနေကြမလို့ဒီမှာတကယ်ရောင်းစည်းတိုင်းပဲအသင်းဝင်စည်းတွေလုံးဝမပါဘူးဒါဆိုကိုတို့ကအမြတ်ငွေတစ်ခါလည်းမရအောင်လားအဲဒါပေမဲ့ကိုကမဖြစ်မနေရှော့ပေးခြင်းနဲ့ဆိုရင်တော့အလေလက်ဈေးမရှိဘူးလားအဲသူတို့ကဒါကိုကရှော့ပေးလို့ရတယ်ဒါဟာတကယ်ဈေးရောင်းတဲ့သူတွေတကယ်လိုအပ်ပါတယ်ဈေးမရောင်းတတ်တဲ့သူလည်းတကယ်ကိုကအကူအညီထောက်ပါဖြစ်ခြင်းနဲ့ဆိုရင်တော့ဒါလေးတွေမဖြစ်မနေလူတိုင်းဆောင်ထားသင့်ပါတယ်အဲ့တော့ဒီဒါအများကြီးတော့မရှိပါဘူးခဏတော့တအုပ်လုံးမှ90ပဲရှိတယ်နော်90ဆိုရင်ဘယ်လောက်လဲ10ရွက်ပါတယ်အများကြီးမရှိဘူးနော်ဒါဆိုတရွက်မှဘယ်လောက်မှမကြဘူးဒါဆိုကျွန်တော်တို့ဒီနေ့မဖြစ်မနေကိုယ့်ရဲ့ downline လက်စစ်ကမ်းပေးပါကျွန်တော်ရဲ့ဖွဲ့မှာဆိုဒီလိုမျိုးဒီစာရွက်နဲ့ရလဲရတဲ့သူတွေအများကြီးရှိတယ်သူတို့တွေတည်းဒါအထီးကတော့ထိုင်းလူမျိုးပဲဖြစ်မြန်မာလူမျိုးဖြစ်ကိုကအထီးကကိုယ့်ရဲ့ဖြန့်ချီမှုဆက်ဆက်စမောပါလေဖြန့်ချီမှုဟုတ်လားမားကတ်တင်းလုပ်တာအဲ့တော့ဖြန့်ချီနိုင်ဖို့တော့မလိုအပ်ဘူးလားခဏကဝယ်သူဖောက်တယ်ဆယ်ဦးရှိဖို့တော့ဆိုတာ online ပဲမဟုတ် online လဲလောက်ရမယ်အပြင်မှာလဲဒါလက်တွေ့ကြမလွယ်ဘူးလားပြောရတာလွယ်ပါတယ်တကယ်ဒီစာရွက်လေးမှာဆက်စုံနေအကုန်လုံးပါပါတယ်ကုမ္ပဏီပိုင်ရှင်ဆရာဝန်နော်ဒေါက်တာဆတ်သူရဲ့ပုံတွေရောအာမခံချက်လက်မှတ်တွေရောပစ္စည်းအကုန်လုံးရှိတယ်ရုံအောက်မှာရှိတဲ့ပစ္စည်းမှလည်းဒီစာရွက်မှာအကုန်လုံးထည့်ထားပေးပါတယ်အဲ့တော့အားလုံးပြန်လှည့်ပြီးတော့လက်စိတ်ကမ်းပေးလို့ရမလားစာနော်โอเคအဲ့တော့ဓာတ်ပုံလေးရိုက်ထားပြီးဖြစ်ပါတယ်ဆိုတော့ဒါကြောင့်မို့အားလုံးလည်းပြန်ပြီးတော့အသုံးပြုစေချင်တယ်အဲ့တော့အသုံးမပြုရသေးတဲ့သူလည်းဒါကိုယ့်ရဲ့ downline တွေကိုပြန်ပြီးတော့လက်စိတ်ကမ်းဝယ်ပြီးတော့ပို့ပေးပါမိမိကိုယ်တိုင်လည်းဒါလုံးကြည့်ကြည့်ပါတကယ်ရလက်ရတဲ့အရာဖြစ်ပါတယ်ဒါဝယ်သူဖောက်တယ်ဆယ်ဦးလူတိုင်းညံ့များရရှိလာနိုင်ပါတယ်အဲ့တော့ online မှာလဲရှာပါအပြင်မှာလဲလက်တွေ့လောက်ပါလို့ပြောချင်ပါတယ်အဲ့တော့ဒါတော့အထူးကပစ္စည်းနဲ့ပတ်သက်တဲ့အပိုင်းကိုပြောတာဖြစ်တယ်နော်ဒါတကယ်မဖြစ်မနေပြန်လုပ်ပေးပါလို့ပြောချင်တယ်ဒါဟာဒေါက်တာဆတ်ထူရဒီနေ့ဒီစာရွက်တွေမလိုအပ်ပဲသူအဖို့မထောက်ထားအောင်နော်တကယ်လိုအပ်လို့အသုံးပြုဖို့အတွက်တကယ်သူထောက်ထားပေးတာကိုကဒါတွေကအသုံးမပြုဘဲနေတယ်ဆိုရင်တော့သိကြတယ်ကိုမှဤစနစ်ကိုအသုံးမပြုရသေးတဲ့အရာတွေအများကြီးရှိတယ်ဆိုရင်ကိုမရသေးတဲ့ပတ်စံတွေအများကြီးရှိနေအောင်မှာနော်ကိုမှဘဏ်ကမ်းမရှိနေဘူးလားဘာကရှိရင်ဒါပေမဲ့ပတ်စံရဖို့တော့ကဗန်တဲ့ကိုမရောက်လာသေးဘူး။ဘာကြောင့်ကိုမလောက်ရသေးပဲ။เนาะအဲ့တော့မလောက်ရသေးတဲ့ຢာရေရှာပြီးတော့ရွေးလောက်ပါလို့ပြောချင်ပါတယ်။ဒါမို့ဒီချက်ကိုလည်းဘာတွေလောက်ရမလဲသဘောပေါက်ပြီလို့ကျွန်တော်ယုံကြည်ပါတယ်။เนาะအဲ့တော့မြင်များလေးလောက်ပါအဲ့တော့ဝယ်သူမြင်များရှိအောင်ရှာဖွေပါเนาะပစ္စည်းရောင်းအကောင်အောင်လောက်တာထက်ဝယ်သူမြင်များရှိမှဒါလင်ကိုမှနဝက်လားစင်လားတိုင်းပို့ပြီးတော့ဒီထက်ဒီထက်ပို့များလာမှာဖြစ်ပါတယ်။เนาะโอเคဒါဆိုရင်နောက်ထပ်ကျွန်တော်တို့ဆက်ပြီးတော့သွားပါမယ်။နံပါတ်3အဲ့တော့တလအတွင်းမှာ8ကြိမ်15ကြိမ်အကြိမ်30မြှောက်ဝေပါဆိုတဲ့အချက်เนาะအဲ့တော့မြှောက်ဝေရဲဆိုတဲ့နေရာမှာကျွန်တော်တို့ဒီနေ့မမြှောက်ဝေနေတဲ့သူကမကျွမ်းကျင်ဘူးဆက်ဆက်သမောအကြောင်းကိုဒီနေ့မပြောနေတဲ့သူပါဇက်ကြီးပိတ်ပြီးတော့နေနေတဲ့သူတွေကပတ်စံရပါမလားမရပါဘူးဘလို့ပိတ်ပြီးနေတာလဲပါဇက်ပိတ်ပြီးနေနေလေเนาะအဲ့တော့ပါဇက်ကြီးပိတ်ပြီးတော့နေနေပတ်စံမရဘူးဒါဟာအရေးကြီးဆုံးပတ်စံဖွေမှကိုယ့်ရဲ့ဈေးဆိုင်ကိုယ့်ရဲ့ marketing လောက်ဟာပို့ပြီးတော့ရှိကိုရောင်းနိုင်တယ်ဝေါ်ဘလော့ချက်မှာကြီးရှိတဲ့သူတွေအတူတူပဲနိုင်ငံတည်တည်မှာနေနေတဲ့သူတွေတလအတွင်းမှာ8ကြိမ်15ကြိမ်အကြိမ်30မျှဝေပါဆိုတဲ့နေရာမှာမိတ်ဆက်ရှာဖွာတာမဟုတ်ဘူးမိတ်ဆက်စာပို့တာမဟုတ်ကိုကဓာတ်ရိုက်ဒီမှာဆက်ဆက်စမောအကြောင်းကိုဒီဒီ home meeting နော် home meeting မှာကိုပြောဖြစ်တလားဥပမာတလအတွင်းမှာကို home meeting 8ကြိမ်လောက်ကိုလုတ်ဖြစ်တလားပြန်စစ်ရမယ် home meeting ဆိုတာဒီနေ့ကျွန်တော်တို့အရေးကြီးဆုံးချက်ကဟာလူတွေအများကြီးမဟုတ်2ယောက်တည်းရှိ2ယောက်တည်းလဲဒါ home meeting ပဲအဲ့ဒီမှာလေဟုတ်လားကိုရှင်းပြပေးတာဟုတ်လားကိုနဲ့ခင်တဲ့သူ2ယောက်1ယောက်တည်းရှိရင်ကိုနဲ့သူနဲ့2ယောက်တည်းလဲအိမ်ရှဲစာအောင်နဲ့ရှင်းပြတာလဲဒါလဲမီတင်ပဲဟုတ်လားဒါလဲလိုအပ်တယ်ဒါလဲလှုပ်တင်တယ်နော်ကိုမလှုပ်ရသေးဒါလှုပ်ရမယ်ဟုတ်မီတင်နေနော်ရှာဖွေလှုပ်တက်ရမယ်အရေးကြီးဆုံးတော့နောက်ထပ် list တက်မျှဝေတာတော့အခုဆိုတော့ glue တွေမှာပေါ့နော် list တက် glue မှာစဉ်းစားကြည့်တလလလုံးမှာအချိန်30ပြည်လာမျှဝေတာမပြည့်ရင် diamond မဖြစ်သေးဘူးတကယ်ပြောတာတလလလုံးမှာအချိန်30ရက်ပေါင်း30မှာတနည်းကိုတစ်ချိန်ကိုမမျှဝေရသေးရင်တော့ဒီစား diamond လုံးဝမဖြစ်နိုင်ဘူးပပွေလင်းပြောတာဒါဟာနီးစင်းမှာတကယ်အစွမ်းကုန်လုပ်တဲ့သူတွေပဲလုံနိုင်တာဒီအချက်ကိုနည်းနည်းစူးစမ်းရင်ပါရမယ်နည်းနည်းပဲရမယ်မြန်မြန်စူးစမ်းရင်မြန်မြန်ရမယ်အစွမ်းကုန်လုပ်တဲ့သူကအကန့်အသတ်မရှိရတာဖြစ်တယ်စစမောမှာအဲ့ဒီနေ့မိတ်ဆွေတို့လစ်စတက်ကလူးမှာနေ့စဉ်မမျှဝေရဘူးသေးဘူးဆို diamond မဖြစ်နိုင်သေးဘူးအရေးကြီးဆုံးတော့ဒါအချို့ကမျှဝေဖို့တအားမသူများသူရှိတယ်သူရှိရအသူရှိတယ်သူတို့ပြောမှာပေါ့ဆိုတော့ဒီစတက်ကလူးတွေမှလည်းမပြောဖြစ်ကြအောင်နော်အဲ့တော့မျှဝေဖို့တော့ဘာတွေမျှဝေရမလဲငါဘာပြောရမလဲမသိဘူးဖြစ်နေမရအောင်ဒါအဲ့တော့ဒီအရေးကြီးပါတယ်ဒါနော်အရန်ရေးကြီးပါတယ်ဒါဒီစတက်ကလူးမှအလုပ်လုပ်တဲ့နေရာမှာတလအတွင်းမှာဘာကြောင့်ကျွန်တော်ဒီစကားကိုပြောတာလဲကျွန်တော်ကိုယ်တိုင်းနေဆက်ဆက်စမောမှာ6လနဲ့ဘာကြောင့် diamond ဖြစ်တာလဲဟိုးနေ့တိုင်းလီစတက်ပြောတာ
เนาะนี่ไดกอมพานีปิสิน้องนี่ย้ายซีกั่วคราอาเปซกะบะดองยาดูเดะนี่สินนี่ซาโลอะถั่วปีโซเดะอะเลุดาอะกาวซงเลุดาเนี่ยแหละบะซีซั่นนี่ไดเปียวดาตะเกเปียวดาเนี่ยแหละบะซีซั่นนี่ไดจนเตี่ยวแท้ชิเดะเอดอกลุเทมาเจนเนซีนี่ซาโลลงนี่จาเดะจนนี่ซาโลสั่นปะเตี่ยวแท้ถั่วดาอะรอไอ้เฉ่มาลิสตัน2กลุมาโซเตี่ยวแท้ชิเดะเจนโอ้ไอ้ดอกัวซาตินโลนี่สินเตี่ยวแท้เปียวดาပြောရဲဆိုမဲ့ကိုကကိုသွေးခေါ်ပြီးပြောတာမဟုတ်ဘူးလေ။ဘာကြောင့်လဲကိုကမနီးပြားမရှိဘူးလား။ရှိတယ်အကိုဘယ်လိုပြောရမလဲတတိုင်ပင်နဲ့နီးပြားကိုခေါ်တင်တာတဲ့ကိုကတော့အောင်နီးပြားမှာတပြန့်တင်ယူရတယ်ပြန့်တင်ရင်။ခေါ်တဲ့အခါလဲအားပေးစကားကိုခေါ်တယ်တော့လစ်စတက်ဂရုမှာလဲနေ့တိုင်းဝင်ပြောနိုင်အောင်စူးစမ်းတာ။အော်ဒီနေ့လစ်စတက်ကိုနေ့တိုင်းပြောဖို့တော့အာဒီနေ့မိနစ်20မိနစ်30ပြောဖို့တော့ဒီနေ့အချိန်မပေးနိုင်ဘူးဆိုရင်ဝင်ဝင်ဘယ်လိုတိုင်းနေနေရနိုင်မလဲ။အော်ဒီနေ့ဘသူလုံးလုံးမလုံးလုံးမိမိလုံးရမှာမမီလောက်ရမယ့်အရာဖြစ်တယ်ဒါကြောင့်မို့ဒီနေ့ကုမ္ပဏီကနေပြောထားတာအ ਨੇ ဆုံးတော့၈ချိန်ပေါ့၈ချိန်ရောပြည်လား15ချိန်ရောအချိန်30ပဲပေါ့နော်ပြည်အောင်လောက်ရမယ်နော်တစ်ခုမဟုတ်တစ်ခုတော့ရှိရမယ်တော့အချိန်30တော့အချိန်30ဆိုတာဒီ list မှာပဲဖြစ်ဖြစ်အပြင်မှာပဲဖြစ်ဖြစ်ဒါအချိန်30တော့ကြားအောင်လုံးလို့ရတယ်တော့နောက်ဆုံးအဖွဲ့စည်းကိုမျှဝေတာအဖွဲ့စည်းကိုမျှဝေတာနေအခုတင်လိုက်ရတဲ့ဒီနေ့မှာသိကြတဲ့ပညာအများကြီးမရရင်ဒီတစ်ခုလောက်ရဝိုင်းကျွန်တော်ကျေနပ်တယ်ဒါပေမဲ့အဲ့တစ်ခုကိုအမြန်ဆုံးအဖွဲ့စည်းကိုအမြဲတမ်းမျှဝေတာเนาะအဖွဲ့စည်းကိုမျှဝေတာကိုတင်လိုက်ရရစာအုပ်မှာတော့ရေးရေးဒါပေမဲ့အိမ်ရောက်ဘာပြန်လို့လုံးမလဲမသိဘူးခေါင်းတွေလည်းထူပူပြီးတော့ဘာလုပ်ရမှန်းမသိဘူးအရင်ဖြစ်တတ်တယ်ဒါပေမဲ့ဒီຢာတွေမှာကျွန်တော်အဓိကကအဖွဲ့စည်းကိုမြန်မြန်လက်စိတ်ကမ်းတာအဲ့တော့အမြဲတမ်းမျှဝေရမှာဖြစ်တော့မျှဝေရဆိုညဘာအောင်မျှဝေလို့မျှဝေရမှန်းမသိဘူးတော့မျှဝေရမယ့်ຢာတွေရှိပါတယ်အပြင်မှာဓာတ်ရိုက်တွေရောဖုန်းထဲမှာတွေရောအဲဂလူတွေမှာရောအဖွဲ့စည်းကိုပြန်လဲလက်စိတ်ကမ်းတာတွေရောဒါတွေကကိုမလုံးနေလို့ရှိအလိုလိုအစိတ်သက်ကြလာလိမ့်မယ်ဘာကြောင့်လဲကိုကမလုံတဲ့အခါမှာကိုမပြမမြဝေပေးချင်တဲ့အခါမှာကိုလည်းထပ်ပြီးတော့မတင်ယူချင်ဘူးမတင်ယူချင်ဘူးမတင်ယူတော့ကိုမှလက်တွေ့လုံးဆောင်ဖို့အသက်ဆန်းနေမရှိနေဘူးဟောငါဒါလည်းလှုပ်ခဲ့ပြီပြီဟိုဒါလည်းလှုပ်ခဲ့ပြီပြီငါရမရပါဘူးဆိုတော့အဲ့တော့ဘာလုံးရမှလည်းမသိတော့လှုပ်စရာလှုပ်လည်းမရှိတော့လှုပ်စရာလှုပ်မရှိတော့ဆိုတော့ပတ်စံပင်နာရမှာလှုပ်စရာလှုပ်လည်းမရှိတော့ဒါမှမဟုတ်ကိုလည်းအဖွဲ့စည်းလည်းဘာမှပြန်ပြောစရာလည်းမရှိဘူးဒါဆိုတဖြည်းဖြည်းဆက်ဆက်စမောပါဖြစ်လေနီးစနစ်နဲ့ကလည်းဝဲပြီးတော့ထွက်သွားလေဒါမို့ဆက်ဆက်စမမဒီနေ့မအောင်မြင်မဲ့ထွက်သွားတဲ့သူတွေကဒီຢာတွေမလုံလို့ဒါကိုတိထားမယ်ယာမျှဝေခြင်းနဲ့စိတ်မရှိဘဲနဲ့ဘယ်လိုလုပ်ပြီးတော့ရမလဲမရဘူးเนาะဒါကြောင့်မို့ဒီຢာကိုသဘောပေါက်ကြလိုက်မယ်လို့ယုံကြည်ပါတယ်သဘောပေါက်တယ်เนาะအဲ warm blood ကြီး warm blood ချက်မှာကြီးရှုတဲ့သူများလဲသဘောပေါက်ဖို့လိုပါတယ်အဲ့တော့နောက်ထပ်ကျွန်တော်ဆက်ပြီးတော့သွားပါမယ်နံပါတ်4နံပါတ်4မှာတော့ကျွန်တော်စိတ်ဓာတ်မြင့်တင်နေเนาะ video file ကြည့်မယ်စာအုပ်တွေဖတ်မယ်အဲ့တော့ဒါကတော့အဓိကအရေးကြီးဆုံးခေါင်းဆောင်ကြောင်းနေမဖြစ်မနေလုံရမယ်ယာတကယ်လောက်ရမယ့်အရာအရင်ရေးကြီးဆုံးချက်ပဲလောက်ရမယ့်အရာတွေအများကြီးရှိပါတယ်နော်တကယ်လောက်ရမယ့်အရာတွေအများကြီးရှိတယ်ခဏကျွန်တော်ပြောဖို့မေ့သွားတယ်အခုမှပြန်တည်ရအနောက်ကိုပြန်နည်းနည်းသွားလိုက်ဒီနေရာမှာလေအရေးကြီးဆုံးချက်ကဒါလည်းလောက်ရမယ့်အရာပဲအခုဒီချိန်မှာအခြေအားဝင်ထားတဲ့သူတွေအများကြီးရှိတယ်ဒီတစ်ချက်ကိုတတိပေးဖို့မေ့သွားတာပြန်ပြောပြပေးမယ်အခုဒီမှာ list တွေပြောတဲ့နေရာမှာလေဆိုရင်အခုရှယ်ယာပိတ်ပြီးတဲ့သူတွေတကယ်စီးပွားရေးလုပ်မယ်တကယ်ခေါင်းစဉ်နဲ့ညီခေါင်းဆောင်ဖြစ်ချင်တယ်ဆိုရင်တော့အမြန်ဆုံး list ပြောတတ်အောင်လေ့ကျင့်ရမယ်။မျှဝေခြင်းစိတ်ရှိတဲ့သူဟာဘာကြောင့်လဲကျွန်တော်ကိုယ်တိုင်15ရက်အတွင်းနဲ့ကုမ္ပဏီချောင်းဝင်ပြောတာ။အမြန်လေ့ကျင့်တာဆက်ဆက်ပေါ်မှာအသင်းဝင်ရှယ်ယာဝင်ပြီးတခါတည်းရှယ်ယာဝင်ပြီးတာနဲ့15ရက်အတွင်းမှာတခါတည်း list ဝင်ပြောခဲ့တာ။အဲ့တော့ဒါမဖြစ်မနေအတိထပ်ပြီးတော့ပေးတာပါကိုကတကယ်ခေါင်းဆောင်ဖြစ်ချင်တဲ့ဆက်ဆက်စမောစီးပွားရေးကိုလှုပ်ချင်တယ်ဆိုရင်ရောမြ мян လေးကြည့်မပြောတတ်တဲ့သူလည်းပြောတတ်အောင်လုပ်ပေးရမှာဖြစ်တယ်ဒီနေ့ကိုရဲ့ downline list မပြောတတ်သူတွေရှိလားရှိတယ်သူတို့တွေကိုမေးပါစီးပွားရေးလုပ်မလားစားသုံးသူလုပ်မလားဈေးရောင်းသူလုပ်မလားမေးတကယ်စီးပွားရေးလုပ်တဲ့သူဆိုရင်တကယ် list ပြောရမယ်ဘာကြောင့်လဲဆက်ဆက်စမောကတို့ဒီနေ့နေစားလုံးမဟုတ်ဘူးဟုတ်တယ်လားကိုတို့ရဲ့နိုင်ငံတွေပြန်မယ်ဆိုနိုင်ငံတွေမှာရောရုံးခွဲတွေမရှိဘူးလားဒီနိုင်ငံမှာလည်းတို့ဆက်ဆက်စမောပြန်လောက်အောင်ပါလေဟာပြောတော့ဆက်ဆက်သမောလုတ်တယ်ဆိုပြီးတော့မြန်မာနိုင်ငံရောက်တော့ရုံခွဲတရားရှိပါရန်ကုန်မန္တလေးမြစ်ကြီးနားတောင်ကြီးမော်လမြိုင်ဒါပေမဲ့အဲ့ရုံရောက်ရောက်ကဓာတ်ပုံတက်ရိုက်ပေါ်လာဟုတ်လားဟာဒီနေ့ကိုအဖွဲသားတွေရုံလာမယ်ဟာခေါ်ပြီးတော့ဗာလဲပင်ပြမယ်အဲဒါလုံးမယ်ဆိုဒီနေ့ကိုကဓာတ်တွေမကျွမ်းကျင်တာလို့မရပါဘူးเนาะဒါကိုထပ်ပြီးတော့တတိပေးတာเนาะခဏနည်းနည်းလေးမေ့သွားလို့အဲ့တော့အရန်ရေးကြီးဆုံးချက်ကိုမေ့သွားလို့မဖြစ်လို့เนาะနည်းနည်းလေးပြန်သွားတာဖြစ်ပါတယ်ပြန်လက်စိတ်ကံပေးပါเนาะကိုရဲ့ downline တွေကို list တက်ပြောရမယ့်စာတွေပို့ပေးပါဟာဟိုတနေ့ကမနေတော့တို့တော့ရဲ့နီးပြเนาะမဆုလိုက်ဝင်းမှာစာအုပ်ထဲမှာဆိုလည်းအများကြီးမရှိဘူးလား list တက်ပြောမယ့်စာတွေအများကြီးရှိတယ်တခြားတော့အကြောင်းအရာတွေရှိတယ်ကျွမ်းကျင်အောင်များများလေးပို့ပေးကြပါလို့ပြောချင်ပါတယ်เนาะโอเคခဏကျွန်တော်တို့ပြောတဲ့ဒါနံပါတ်4เนาะစိတ်ဓာတ်မြည့်တင်မဲ့ video file ကြီးကြည့်မယ်စာအုပ်တွေဖတ်မယ်အဲ့တော့
စိတ်တမ်းမြင့်တင်တဲ့ဗီဒီယိုဖိုင်လေးဆိုရင်တော့အများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်တို့ကိုယ့်ရဲ့နီးပြရဲ့YouTube channel ကိုပြထားပေးတယ်ကိုယ့်ရဲ့ downline တွေကိုလက်စိတ်ကမ်းပေးပါဒါတော့ကျွန်တော်လည်းအမြဲတမ်းအရင်ဆုံးတအားနဲ့မှလက်စိတ်ကမ်းပေးတယ်เนาะအဲ့တော့ပြောပြပေးတယ် share ပေးတယ်အားလုံးကိုလည်း subscribe တွေတက်လို့ထားစီခြင်းနဲ့ဒါကတော့အဓိကဘာကြောက်လဲဆိုရင်မဆုလိုက်ဝင်းနဲ့ပညာနေ့တိုင်းသင်ရှင်တဲ့သူတွေပါကြတယ်ဟုတ်တယ်ဟုတ်လားနိုင်ငံသားမှာရှိတဲ့သူတွေဟာမဆုလန်ဝင်းနဲ့တွေ့ချင်တဲ့နီးပြဘလူးတိုင်းမွန်ဟာဒီနေ့တွေ့ချင်တဲ့မင်းကလေးတယောက်ဖြစ်ပြီးတော့ဘလူးတွေစ조사ခဲ့တာလဲသိချင်တယ်ဆိုရင်ဒီနေ့သူ့နဲ့အပြင်မှာနေ့တိုင်းမသိယူရပါမယ် YouTube channel မှာမဆုလန်ဝင်းနဲ့အတူတူအမြဲတမ်းဗီဒီယိုဖိုင်တွေသင်ယူခွင့်ရဆိုမကောင်းဘူးလားအရန်ကောင်းတယ်ဒါကြောင့်မို့ဒီဒါတွေကိုကိုယ့်ရဲ့ downline တွေကိုအမြဲတမ်းပေးကြည့်ပါသူတို့သင်ယူရမယ့်အရာတွေ channel မှာအများကြီးရှိပါတယ်เนาะမဆုလန်ဝင်းကိုယ်တိုင်ရှင်းပြထားပေးတဲ့အရာတွေအများကြီးရှိပါတယ်ဒါကြောင့်မို့ဒါတွေကိုကိုယ့်ရဲ့ downline မိမိကိုယ်တိုင်လဲဒီနေ့မသိသေးဘူးဆိုရင်တော့ YouTube မှာเนาะဖဖွားစုလိုင်ဝင်းရဲ့နာမည်ကိုရိုက်ရှာပြီးတော့ subscribe လုပ်ထားလို့ရတယ်ဒါဟာအဓိက video file တွေတခြားတော့အများကြီးရှိတယ်တခြားတော့ YouTube channel တွေလည်းအများကြီးရှိပါတယ် YouTube မှာအားပေးစကား video file တွေမရှိနေဘူးလားတပုံကြီးရှိပါတယ်ကိုယ့်ကိုအားပေးနိုင်တဲ့အားပေးစကားဒီ channel တစ်ခုတည်းမှာတော့မဟုတ်ပါဘူးဒါတခြားတော့ YouTube တွေမှာအများကြီးတင်ထားတာလည်းရှိတယ်ကိုကဆက်ဆက်သမောနဲ့ပတ်သက်တဲ့အရာအများကြီးရှာဖွေလို့ရတယ်เนาะပြီးဒါဆက်ဆက်သမောထိုင်လန်ရဲ့YouTube channel เนาะ Facebook မှာလည်း success mode ရဲ့ page ရှိတယ်เนาะ Thailand page ဆိုတော့ရှိတယ်တခြားတော့နိုင်ငံ page တွေလည်းအများကြီးရှိတယ်ဒါပေမဲ့ဒီ YouTube channel ကတော့ success mode Thailand ရဲ့ YouTube ဒီမှာလည်း subscribe တွေလောက်ထားလို့ရတယ် success mode နဲ့ပတ်သက်တဲ့သတင်းချက်လက်အသစ်ဆန်းဆိုလည်း YouTube မှာလည်းတင်တယ်ကိုရှာဖွေလို့မရဘူးလားစိတ်တကြနေတဲ့အချိန်တွေရှိတယ်စိတ်ညစ်နေတဲ့အချိန်တွေရှိတယ်ကိုကဒီနေ့အလုံးမလုံးရှင်တဲ့အချိန်တွေရှိတယ်အဲ့တော့ကိုကအချိန်ကို3မိနစ်လောက်နဲ့မြန်မြန်ပြန်ပြီးတော့စိတ်ဓာတ်ကိုဟာပြည့်တင်ပြီးတော့ကိုယ့်အတွက်အကောင်းဆုံးအားစေးတွေရှာဖွေပြီးတော့ကြည့်ရှုရမှာဖြစ်တယ်အနည်းဆုံးမိနစ်20မိနစ်30တဏှာကြီးပေါ့အချိန်ရရင်တော့အကြီးကြီးတယ်ပေါ့ကိုယ့်ရဲ့ downline တွေစိတ်ဓာတ်ကြားအချိန်ရရင်ဒါလက်စိတ်ကမ်းပေးပါသူတို့ကိုနီးစနစ်နဲ့တာပြောကိုကပြောတာမဟုတ်ကုမ္ပဏီပိုင်ရှင်ပြောတာဟုတ်လားကိုပြောတဲ့ဆိုရင်ကိုကိုယုံကြည်မှယုံကြည်အောင်မှာကုမ္ပဏီပိုင်ရှင်ကနီးစနစ်မှာဒါတွေလောက်ပါလို့ပြောရင်မလုံးသိမ့်ဘူးလားလုံးတင်ပါတယ်ကိုကိုတိုင်လည်းဟာကုမ္ပဏီပိုင်ရှင်ကိုတိုင်ပြောထားတဲ့အရာဆိုရင်ပို့ပြီးတော့လှုပ်ချင်တယ်ဒါပေမဲ့ဒီအရာကိုမဖြစ်မနေဒါလက်စိတ်ကမ်းပေးစီချင်ပါတယ်နောက်ထပ်ကဒီမှာစာအုပ်တွေစာအုပ်ဖတ်ပါဆိုတဲ့နေရာမှာအဓိကကိုဖတ်ရမယ့်အရာကပါလဲအိုင်ရှဲနော်အိုင်ရှဲစာအုပ်တွေထက်ခါဖတ်ရမယ်စိတ်ဓာတ်မြင့်တင်တဲ့နေရာမှာဟာအပြင်ကအသွေးခေါ်ပိုင်းလည်းဖတ်ရမလားဖတ်ရပါမယ်ဒါပေမဲ့ကုမ္ပဏီပိုင်ရှင်ထုတ်လုပ်ထားတဲ့စာအုပ်တွေအကုန်လုံးဖတ်ပြီးပြီလားမဖတ်ရသေးဘူးဒါကြောင့်မို့အိုင်ရှဲစာအုပ်ကိုတမျက်နာလုံးမှာပါတဲ့အစာလုံးလေးတွေဖတ်ပြီးပြီလားနော်ဖတ်ပြီးပြီလားမသိဘူးမဖတ်ရသေးဘူးတိတ်ထားတဲ့ downline တွေလည်းမေးကြည့်ပါညစဉ်ညတိုင်း list တွေမှာဆိုဟာပုံတွေပို့တယ် list slide ပုံတွေမပို့ပေးဘူးလားမဖတ်ဘူးမဖတ်တဲ့အခါကျတော့တို့မှာ list တက်ကိုတအားကြီးမကျွမ်းကျင်နေဘူးကျွန်တော်တို့ကဆိုဟာအိတ်ဆက်ကတိဘွားတဲ့ list ပြောတဲ့အချိန်မှာ slide ပုံတွေဆိုအားထက်ခါဟုတ်လားဝိုင်းပို့တယ်ကိုကိုတိုင်လည်းဖတ်တယ်အစ်စလိုက်ထဲမှာဘာတွေပါဘာတွေရေးထားရလဲဖတ်ပြောဝပြန်ပြီးတော့ကုမ္ပဏီចောင်းပြောတဲ့အချိန်စလိုက်ပုံတွေရှိတယ်ပစ္စည်းပုံဟာဈေးကွက်ပလန်ပြောတဲ့အချိန်စလိုက်ပုံတွေမရှိဘူးလားအခုချိန်ထိလည်းသုံးဆွဲနေကြတော့မယ်ဒါပေမဲ့အဲ့ထဲမှာဘာတွေရေးထားရလဲဆိုတော့မသိဘူးအများကြီးရှိပါတယ်မဖတ်ရသေးတဲ့အရာအများကြီးရှိပါတယ်ဒါမှမဟုတ်ဒီညာ list တ်ဆိုရင်အားလုံးပြန်ဖတ်ကြည့်ကြည့်ပါကိုအားရရက်တွေရှိပါတယ်เนาะအဲ့တော့ပြန်ပြီးတော့ဖတ်ကြည့်ပါဒါမဖြစ်မနေကိုလောက်ရမယ့်အရာတကယ်အဲ့ဒါတွေဒါကိုသိရဆိုစိတ်ထဲကြားမဲ့အချိန်တော့မရှိဘူးဟုတ်လားစိတ်ထဲကြာနေတယ်ဆိုတော့ဟာဘာမှမလုပ်ဘူးနေတယ်ဆိုရင်ဒါဆိုရင်အိုင်ရှင်းစာမျက်နှာမှာပါတဲ့ပြန်စစ်စားကြည့်ရင်ဘဝနှစ်မျိုးပြန်စစ်စားကြည့်ဟာဒီနေ့ဘဝနှစ်မျိုးမှာ9နှစ်လောက်အလုပ်လုပ်ပြီးအနှစ်40ပြန်စစ်စားခွင့်ရမယ်ဆိုရင်စိတ်ထဲကြာတဲ့ဟာမပြောက်သွားဘူးလားဟာဒီနေ့ငါစိတ်ထဲကြာလို့ပြောငါ9နှစ်စူးစမ်းမှာဟုတ်လားအနှစ်40ပြန်စစ်စားခွင့်ရအောင်ယူမှာလေအဲ့တော့ဒီနေ့အဲ့ဒီ9နှစ်တည်းမှာစိတ်ထဲထိုင်ကြနေဘယ်လိုလုပ်အနှစ်40ပြန်စစ်စားခွင့်ရမှာလဲမရဘူးဒါကိုသိရမယ့်အပိုင်းနေနော်ဟာဖတ်စင်အင်ခန်းအသင်အင်ခန်းတပုံကြီးရှိတယ်လေဒါတွေမေ့နေတာမေ့နေတယ်ဆက်ဆက်ဆံပေါ်လှုပ်ဖို့တော့မေ့တယ်အိုင်ရှဲစာအုပ်တွေကိုမေ့နေကြတယ်တကယ်ဆိုရင်အရန်တမတတိရပြီးတော့ဒီကေရင်ခုံနေပြီးတော့ဆက်ဆက်ဆံပေါ်ကိုအမြဲတမ်းစိတ်ထဲမှာတွေးပြီးတော့လှုပ်ရမယ့်အရာတွေအများကြီးရှိပါတယ်အိုင်ရှဲစာအုပ်တစ်ခုတည်းနဲ့ဘယ်အများကြီးလှုပ်ရတာရှိပါတယ်နော်အဲ့တော့နောက်ထပ်အိုင်ဝက်ပလန်စာအုပ်တွေရှိမယ်ဒီမှာနော်ရီပန်းချန်နဲ့ပတ်သက်တဲ့အရာတွေရှိတယ်အဲ့တော့တခြားတော့ခေါင်းဆောင်တွေထုတ်ထားတဲ့စာအုပ်တွေလည်းအများကြီးရှိပါတယ်နော်ဒါခဏပြောတယ်ဖဖွားစလန်ဝင်းထုတ်ထားတဲ့စာအုပ်တွေရောအများကြီးပဲကိုလောက်ရမယ့်အရာတွေအများကြီးရှိတယ်ခေါင်းဆောင်ကြောင်းတွေနဲ့ကိုဟာစံပြအရှိရနေပြီးတော့မလုပ်ပြရဘူးလားကိုကိုယ်တိုင်ကြည့်လိုက်တဲ့ဗီဒီယိုဖိုင်တွေဂ
group ထဲမှာပြန်ပြီးတော့ share ပေးမယ် share ဒီရိုး share တာမဟုတ်ကိုကိုတိုင်းဒီ video file ကိုကြည့်ပြီးတော့ရလိုက်တဲ့အတိတ်စာလေးပါရေးပြီးတော့ share ပေးသူများတကာတွေထပ်ပြီးတော့နားထောင်သင်ယူခြင်းစိတ်ရှိအောင်အဲ့ဒါအရင်ရေးကြည့်ဆုံးချက်เนาะအဲ့တော့ဒီနေ့လုပ်ပေးမယ်စာအုပ်လည်းတူပဲကိုဖတ်တဲ့အရာကိုရလိုက်တဲ့အရာလေးဆိုရင်ပြန်ပြီးတော့စာ group ထဲမှာရေးပြီးတော့ပို့ပေးလို့ရတယ်ဒါဟာခေါင်းဆောင်တယောက်လှုပ်ရမယ့်အရာကိုရဲ့အဖွဲ့သားတွေကိုเนาะလုံးလုံးနိုင်မလို့ယုံကြည်တယ်လုံးလုံးနိုင်လားနိုင်ပါတယ်အဲ့တော့ဒီနေ့ဒါဒီနေ့က trainee ဆိုတော့အရင်ကမှသင်ရတာเนาะပို့ပြီးတော့ net ဆိုင်လာပြီเนาะနောက်ထပ်ဆက်ပြီးတော့သွားပါမယ်ကျွန်တော်တို့ဒါတော့ company ကအစည်းအဝေးတွေအများနဲ့တက်ရောက်ပါလို့เนาะဤစနစ်ထဲမှာရှိတဲ့အရာဖြစ်ပါတယ် company မှာအစည်းအဝေးတွေအများနဲ့တက်ရောက်ပါဆိုတဲ့နေရာမှာအစည်းအဝေးဟေ့ဆိုရင်ကျွန်တော်တို့ဟာမဖြစ်မနေတက်ရမှာအရင်ရေးကြီးဆုံးချက်ပဲကုမ္ပဏီကစီးဝေးဆိုဒီနေ့တေချာတော့ခွာတော့ဒီနေ့ဒါကျွန်တော်တို့လူပီထက်တွေရှိမယ်ဒိုင်းမွန်ထက်တွေရှိတယ်ပလက်တီနမ်ထက်တွေရှိတယ်ဒါဒီနေ့ကျွန်တော်လာမဲ့14ရက်နေ့ဆိုရင်เนาะဒီ14ရက်နေ့ဆိုရင်ပလက်တီနမ်အထက်တွေဆိုရင်ကုမ္ပဏီပိုင်ရှင် CEO ကိုတိုင်ကစကျွန်တော်ရဲ့နီးပြားမဆူလိုင်ဝင် network အောက်ကပလက်တီနမ်တွေအကုန်လုံးကိုအစည်းအဝေးခေါ်ထားတယ်သွားချင်တဲ့သူလက်လေးထောင်ပါအောင်ဒါဆိုပလက်တီနမ်ယူတော့ဒီရက်တွင်တယ်မအောင်ပလက်တီနမ်မှီအောင်လောက်လိုက်တော့ဒီရက်တွင်တယ်မအောင်เนาะအဲ့တော့14ရက်နေ့ဆိုရင်ဒါပလက်တီနမ်စီဝေးရှိတယ်ကုမ္ပဏီပိုင်ရှင် CEO ကိုတိုင်ကเนาะတို့ရဲ့အဖွဲ့တွေကိုဘယ်လိုမျိုးအကောင်းဆုံးရလက်တွေရအောင်သင်ပေးမလဲဆိုတော့ရှင်ခုံစိတ်လှုပ်ရှားစရာတွေเนาะအဲ့တော့မြန်မြန်ပလက်တီနမ်ယူပါပလက်တီနမ်ဖြစ်မှတာလေကုမ္ပဏီပိုင်ရှင်နဲ့ဓာတ်ရိုက်သင်ယူခွင့်ရမယ့်အရာတွေအများကြီးရှိတယ်เนาะရုံချုပ်မှာเนาะလက်ချက်တာမော်ချစ်ရုံချုပ်ကြီးမှာကုမ္ပဏီပိုင်ရှင်ကိုတိုင်သင်ပြပေးမှာဖြစ်တယ်နော်အစည်းအဝေးလုပ်တယ်အဲ့တော့ဒါတွေကိုဒီနေ့ကျွန်တော်တက်ရမှာဒါခေါင်းဆောင်ကြီးကြီးပိုင်းနေဟုတ်ပြီဒါဆိုရင်ဒီနေ့ခေါင်းဆောင်တွေသွားပြီးဆိုတဲ့အခါမှာဂလူတွေမှာနော် Telegram တွေမှာကိုယ့်ရဲ့ခေါင်းဆောင်တွေခေါ်တဲ့အစည်းအဝေးတွေတက်တဲ့အခါကျရင်ပြင်းတဲ့သူတွေပါလားနော်အဲ့တော့ပြင်းလို့မရအောင်အဲ့တော့တချို့တော့သူတွေမဝင်ချင်ဘူးကိုယ့်အကောင်းဆုံးပြန်လက်စစ်ကမ်းပြောပြပေးမယ်အဖွဲ့အစည်းပြန်လက်စစ်ကမ်းဆိုရင်မဝင်လာချင်တဲ့သူတွေရှိတယ်မဝင်လာရင်ကိုယ်သိပါမလားအစည်းအဝေးမတက်ရောက်ဘူးဆိုရင်ကျွန်တော်တို့ဟာကိုလုံးဆောင်ချက်မှန်နေလားမှားနေလားပြီးကိုယ့်ရဲ့ app line ကဘလို့ရီမှန်းချက်ရှိနေတာလဲကိုယ့်ရဲ့ app line ကဘလို့ဒီရီမှန်းချက်ကြီးနေတာလဲကိုယ့်ရဲ့ app line ကဘလို့ plan တွေနဲ့ဘလို့ရှေ့ဆက်သွားဖို့အတွက်သူ့ရဲ့ plan ထဲမှာကိုမပါနေကိုလည်း app line ရဲ့ plan ထဲမှာမပါရင်မအောင်မြင်နိုင်ဘူးလေဟုတ်လားဘလို့ပဲဒီနေ့ကျွန်တော် app line တွေနီးပြားတွေ plan တွေကောင်းနေပါစေသူတို့ဟာဘလို့ပဲအကောင်းဆုံးຢာတွေသင်ပြပြောဒါပေမဲ့ကိုကအဲ့လိုအစည်းအဝေးတွေအဖွဲ့အစည်းနဲ့ဆွေးနွေးတိုင်ပင်တဲ့အချိန်တွေမှာကိုကမရောက်သွားဘူးဆိုရင်ကိုသိပါမလားမသိဘူးဆိုရင်ကိုအောင်မအောင်မြင်နိုင်ဘူးเนาะဒါပေမဲ့ဂလူထဲရမှာဆိုရင်တော့ကားကလည်းမကုန်ပါဘူးเนาะဝေါ်မလက်ချက်မှာကြီးရှုတဲ့နိုင်ငံအသီးသီးရသူတွေထိုင်းနိုင်ငံတွင်းကားသူတွေအများကြီးရှိတယ်ဂလူထဲဝင်တာပတ်စံကုန်လားမကုန်ပါဘူးเนาะဖုန်းနဲ့ဝင်လိုက်ရုံဒါပေမဲ့အဲ့ဒါလေးတော့မလုံနိုင်ကြအောင်မလုံနိုင်ရင်သိကြတဲ့ဘလို့မှခေါင်းဆောင်မဖြစ်နိုင်ကိုကအဲ့လိုမျိုးတက်ရောက်ထားမှဒါလည်းကျွန်တော်တို့ဟာဒေါင်းလိုင်းတွေကိုပြန်လက်စိတ်ခံရမှာလေဟုတ်လားပြန်လေးစိတ်ခံရမယ်ပြန်ပြောပြနိုင်ရမယ်ဒီစီးပွားရေးဟာပြန့်ချီတာမှန်တယ်ဒါပေမဲ့စီးပွားရေးလုပ်တဲ့သူတွေကြတော့ဒီစနစ်ကိုမှန်ကန်စွာလက်စိတ်ကံပေးသွားရတာကိုလက်စိတ်ကံတာမှားရင်ဘာဖြစ်လဲကိုနှဝက်ကြီးဟာလက်စိတ်ကံတာမှားရင်ဘယ်လိုမှမကြီးသွားနိုင်ဘူးအဲ့တော့လက်စိတ်ကံမှန်ကန်ဖို့အတွက်စနစ်တကျနဲ့မှန်မှန်ကန်ကန်နဲ့မြန်မြန်ဆန်ဆန်အောင်မြင်နိုင်ဖို့အတွက်အစည်းအဝေးတွေကိုတက်ရတာဖြစ်ပါတယ်သဘောပေါက်ပြီနော်အစည်းအဝေးတွေဘာကြောင့်တက်ရတာလဲခေါင်းဆောင်တယောက်ကိုကိုနေခေါင်းဆောင်တယောက်ဖြစ်တယ်ဆိုရင်အစည်းအဝေးဟေးဆိုသူများထက်အရှိပြီဝင်ရမှာတကယ်ပဲလားကျွန်တော်ဆို app line တွေကတခါမှမခေါ်ဘူးအစည်းအဝေးဝင်လာပါတခါမှမခေါ်ဘူးအစည်းအဝေးဟေးဆိုကွာရောင်းနေပြီသားအဲ့တော့ဒီနေ့ခေါင်းဆောင်တယောက်ကိုယ့်ကိုဒီခေါင်းဆောင်စိတ်တဲ့အပြည့်ဝနဲ့အစည်းအဝေးဆိုရင်ဘာလုပ်ရမှာလဲစံပြဒီနားထောင်တဲ့သူတွေရောစံပြအနေနဲ့အမြဲတမ်းဝင်ပါဒါဘာကြောင့်လဲနီးစနစ်တကြနဲ့မှန်မှန်ကန်ကန်နဲ့မြန်မြန်ဆန်ဆန်အရှိကိုရောက်ဖို့အတွက်ဒါလုပ်ရမယ့်အရာဖြစ်ပါတယ်เนาะဒီနေ့အရေးကြီးဆုံးအပိုင်းဖြစ်ပါတယ်နောက်ထပ်နောက်ပိတ်ဆုံးအပိုင်းပဲရှိပါပြီအလုပ်လုပ်တဲ့အခါမှာအဖွဲ့စည်းစိတ်ဓာတ်ထားပါအဲ့တော့အလုပ်လုပ်တဲ့နေရာမှာအဖွဲ့စည်းစိတ်ဓာတ်ထားရမယ့်အရာတွေအများကြီးရှိပါတယ်လုံနိုင်လားလုံနိုင်လားလုံနိုင်လားเนาะအဲ့တော့အဖွဲ့စည်းစိတ်ဓာတ်ထားပါဆိုရင်အပင်ပန်းခံရမယ်အဖွဲ့စည်းလုံတဲ့အခါမှာအဖွဲ့စည်းကိုပဲကိုကမှီပြီးတော့လိုက်နေပြီးတော့အဖွဲ့စည်းကကိုယ်ပြန်အားကိုးလို့ရတဲ့ခေါင်းဆောင်ဖြစ်အောင်ကိုကလည်းစူးစမ်းရမှာလေမသိဘူးဒီနေ့က6ချက်ခေါင်းဆောင်မှာခေါင်းဆောင်ဖြစ်ဖို့အတွက်တည်းပဲပြောမှာခေါင်းဆောင်မဖြစ်ရင်ဘယ်လိုမှဒိုင်းမွန်မဖြစ်လာနိုင်ဘူးဆက်ဆက်ဆောင်မှာဘာမှမသိဘဲနဲ့ဒိုင်းမွန်ဖြစ်လာလဲဆိုတာမရှိဘူးเนาะဘာမှမလုပ်တတ်ပဲနဲ့အောင်မြင်သွားလဲဆိုတာမရှိပါဘူးခေါင်းဆောင်ဖြစ်ချင်တဲ့စိတ်နဲ့ပဲအလိုလိုလူပိနော်တလောက်တိန်းနေချီပြီးရလာထက်ကနေမှတဖြည်းဖြည်းဟုတ်လားဆက်ဖိုင်ယာအမလို့ဒိုင်းမွန်းတွေဖြစ်လာကြတာအော်ဒီနေ့အရေးကြီးဆုံးချက်ကဘာလဲခေါင်းဆောင်စိတ်တဲ့အရန်ရေးကြီးတယ်ဒါကြောင့်မို့ဒီအဖွဲ့စည်း
နဲ့အလုံးလောက်ပါအဖွဲ့စီစိတ်တက်ထားပါဆိုတဲ့ညမှာဒီနေ့အနစ်နာခံလောက်ရမယ်ဒါပုံလေးဥပမာပြထားတာပဲဥပမာ list step ပြောတဲ့အခါမှာဆိုရင်ဘာဖြစ်လဲတယောက်မအားရင်တယောက်ကူညီဖို့တော့အဆင်သင့်မဖြစ်နေဘူးမကူညီခြင်းဒါဆိုအဖွဲ့စီစိတ်တက်ဘယ်လိုမှမရှိနေဘူးငါအပုံမှမပါတာငါမပြောဘူးတချို့တွေမရှိဘူးလားအားနေတယ်ဒါပေမဲ့ဒီနေ့ငါအလဲမဟုတ်ငါတာဝန်ရတာမဟုတ်ဘူးသူတို့ပြောမှာပဲအဲ့တော့ဒါဆိုရင်ကိုကဘယ်လိုမှအဖွဲ့စီစိတ်တက်မရှိနေသေးဘူးအဖွဲ့စီထဲမှာကိုဟာအလုံးအားကိုရတဲ့သူလည်းဖြစ်ရမယ်အဖွဲ့စီလည်းကိုကအားကိုရမှာပဲဒါပေမဲ့ကိုလည်းအားကိုရတဲ့သူတယောက်ဖြစ်ရမယ်အဖွဲ့စီထဲမှာဒါဟာအရေးကြီးဆုံးချက်ဖြစ်တယ်အဖွဲ့စီနဲ့ပူပေါင်းပြီးလှုပ်ဆောင်တဲ့နေရာမှာကိုကအချောင်းခုန်နေလို့မရအောင်အဲ့တော့ကျွန်တော်အမြဲတမ်းကျွန်တော်ဂလူမှာဆိုအမြဲတမ်းပြောဘူးလားအရာလေးတစ်ခုရှိတယ်ထပ်ပြီးတော့အမြဲတမ်းပြောတယ်အရင်ကြိုက်လို့ဟိုးရှိရှိတုန်းကဆိုရင်ရွာတရွာမှာရွာလူကြီးကသူ့ရွာမှာမောင်းထုတ်ပြီးတော့ကြီးညာတယ်နော်မောင်းထုတ်ပြီးတော့ကြီးညာတယ်ညာပိုင်းညာကြလို့ရှိရင်အိမ်တိုင်းအိမ်တိုင်းကသူတွေရွာလေမှာစင်အိုကြီးတိုးထားတာပါမယ်တဲ့ဒါပေမဲ့ညာကြလို့ရှိရင်အိမ်တိုင်းကသူတွေအကုန်လုံးနွားနို့တယောက်တစ်ခွက်လာပြီးတော့ထဲပါလို့ရွာလူကြီးကမောင်းတီးပြီးကြီးညာထားတယ်ဟာမနဲ့လည်းရောက်တော့ရွာလူကြီးကသူ့စင်အိုလည်းကြည့်တော့နွားနို့တစ်စမ်းမရှိဘူးရေတွေကြီးပဲအဲ့တော့အိမ်တိုင်းကဘာဖြစ်လဲဟာသူများတဲ့ကောင်ကတော့အလုံးနွားနို့ထဲပဲငါတိုင်နဲ့ရေတစ်တောင်းထဲလဲဘာမှမဖြစ်ပါဘူးဆိုအလုံးကအကြံနေတူနေကြတာတရွာလုံးကအဲ့လိုအကြံနဲ့သူများအိမ်တော့နွားတို့ထဲမှာပဲငါရေတစ်ခွက်လောင်းထဲလို့တော့ရွာလူကြီးကစစ်မိမှာမဟုတ်ဘူးဆိုတော့အမြဲတမ်းပါလဲတရွာလုံးကရေကြီးပဲတထဲတော့ဘာဖြစ်လဲစင်းဦးကြီးကမနဲ့ကြတော့ရေပဲရှိတယ်နွားတို့တစ်စက်မှတော့မရှိဘူးအဲ့တော့အဲ့အချိန်မှာဘာဖြစ်လဲရွာလူကြီးကကြည့်တာဩငါရွာသားတွေတော်တော်လေးဥမငါတို့ရွာကိုတိုးတက်မှုရှိအောင်မလုပ်နိုင်ပါလားပေါ့နော်တိုးတက်ခြင်းနဲ့စိတ်အနစ်နာခံခြင်းနဲ့စိတ်မရှိကြအောင်ဒါဆိုနေကျွန်တော်တို့ရဲ့ network ထဲမှာအဖွဲ့စည်းထဲမှာအဲ့လိုမျိုးလူတွေပဲများနေတယ်ဆိုရင်ဘယ်လိုလုပ်ရှိရအောင်လဲ။ရောက်ပါမလား။ဒါကကိုယ့်ရဲ့ခေါင်းဆောင်တဲ့အဖွဲ့စီဒါမို့ကိုယ့်ရဲ့နှဝအောက်ကအဖွဲ့စီတွေမှဆိုရင်အဲ့လိုမျိုးလူတွေပဲလိုချင်လား။လိုချင်ဒါဆိုကိုကစံပြဖြစ်နေရမယ်။စံပြကိုကအဖွဲ့စီနဲ့အလုပ်လုပ်တတ်ရမယ်။အဖွဲ့စီနဲ့ပူးပေါင်းတတ်ရမယ်။အဖွဲ့စီနဲ့လုံလုံရမယ်။ဒါဟာမဖြစ်မနေအရေးတကြီးလှုပ်တင်လှုပ်ထိုက်တဲ့အရာဖြစ်ပါတယ်နော်။ဒါမဖြစ်မနေကိုလှုပ်တင်လှုပ်ရမယ်အဖွဲ့စီနဲ့ပတ်သက်တဲ့စိတ်နေစိတ်ထားသဘောထားကိုသိရမှာဖြစ်ပါတယ်။အရေးကြီးတဲ့အရာဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့အဖွဲ့စီနဲ့လုပ်တဲ့နေရာမှာဒီမှာအားလုံးကြည့်ပါကျွန်တော်တို့ဟာ80လုပ်ပြီး80ရာခိုင်နှုန်းလုပ်ပြီးတော့20ရာခိုင်နှုန်းရလက်ပဲလိုချင်တာလားဒါမှမဟုတ်ဘဲနဲ့20ရာခိုင်နှုန်းလုပ်ပြီးတော့80ရာခိုင်နှုန်းရလက်လိုချင်တာလားသိကြတယ်လူတိုင်းဟာ80လုပ်ပြီးတော့ဒီလိုအပေါ်ကရလက်မျိုးမလိုချင်ဘူး20ရာခိုင်နှုန်းလုပ်ပြီးတော့80ရာခိုင်နှုန်းဆိုတဲ့ရလက်ကိုပဲလူတိုင်းဟာလိုချင်ကြတယ်ဒါဆိုရင်မဖြစ်မနေအဖွဲ့စည်းထဲမှာကိုကပူပေါင်းပြီးလှုပ်တက်ရတယ်လို့ကိုရဲ့ downline အဖွဲ့စည်းကိုရဲ့ network အောက်မှာဝင်လာတဲ့သူတွေကိုလည်းကိုလိုခေါင်းဆောင်ဖြစ်အောင်များများရှာဖွေပြီးတော့မွေးထုတ်ပါတေးကြတဲ့အသင်းဝင်လာတဲ့သူတွေ share ပိတ်လာတဲ့သူတိုင်းကတော့ဟာကျွန်တော်တို့ကခေါင်းဆောင်ပါဆိုပြီးတော့တဖူးမှာဟုတ်လားစာတက်ပြီးတော့တော့မရောက်လာဘူးဟုတ်တယ်ဟုတ်လားဒါပေမဲ့ကိုကမရွေးထုတ်ရဘူးလားရွေးထုတ်ရတယ်ဟုတ်တယ်ဟုတ်လားရွေးထုတ်ရမယ်ကိုကရှာဖွေရမယ်ကိုရွေးထုတ်ပြီးမှဒါလည်းခေါင်းဆောင်များများမွေးထုတ်ရမှာသိကြတဲ့ခေါင်းဆောင်များများမရှိနေဘူးဆိုတော့ငါတောက်တယ်လုံမယ်ငါပဲတော်တယ်ငါပဲတော်တယ်ငါပဲတယောက်တည်းပဲလုံနေရဆိုရင်အများကြီးမလုံရအောင်လားအများကြီးတွေလုံပြီးတော့ရလက်က20ဆက်ဆက်သမောစီးပွားရေးမှာဈေးကွက်ပလန်ရဲ့အသင်းဖွဲ့စုကြည်အားဘာလဲနံပါတ်5ခေါင်းဆောင်စုကြည်မှာဘာလဲခေါင်းဆောင်မွေးထုတ်ခိုင်းတာမဟုတ်ဘူးလားခေါင်းဆောင်မွေးထုတ်ခိုင်းတာဒါဆိုဒီနေ့ကျွန်တော်တို့ကကိုတယောက်တည်းပဲလုံရမှာလားဆက်ဆက်သမောဟာအဖွဲ့လိုက်အသင်းဖွဲ့လိုက်ခေါင်းဆောင်များများမွေးထုတ်မယ်ဆိုရင်20ရာခိုင်နှုန်းကိုလိုမျိုးလှုပ်တက်တဲ့သူတွေများများရှိလာလေလေဘာဖြစ်လာမလဲအဖွဲ့စည်းဟာကြီးထွားပြီးတော့တိုးတက်မှုများများမရှိလာနိုင်ဘူးလားရှိလာနိုင်ပါတယ်အဲ့တော့ကိုလိုမျိုးအသင်းဖွဲ့များများဟုတ်လားအလုံးလုံးတက်လာတယ်ဆိုရင်တယောက်ကို20လှုပ်တယ်ဆိုရင်ဘာဖြစ်လဲကိုလိုမျိုးလှုပ်တက်တဲ့သူ4ယောက်ရှိရင်တယောက်ကို20လှုပ်ရင်80ရာခိုင်နှုန်းမလှုပ်ဘူးလားဒါဆိုရလက်ပုံများများမရနိုင်ဘူးလားဒါပေမဲ့ကိုလိုမျိုးလှုပ်တက်တဲ့သူဘယ်သူမှမရှိတယောက်တည်းပဲလှုပ်တယ်ဆိုရင်ကိုတယောက်တည်း80လုံးလုံးမလုပ်နိုင်ရအောင်လားလှုပ်ပြီးတော့ရလက်က20ပဲရဒါဆိုရင်ဒီနေ့ကျွန်တော်တို့ကိုလိုမျိုးလှုပ်တက်တဲ့ downline တွေမြန်မြန်လက်ဆင့်ကမ်းနိုင်ဖို့မလိုအပ်ဘူးလားလိုအပ်တယ်ဒါကြောင့်မို့ကိုတိုင်းကမှန်မှန်ကန်ကန်ခေါင်းဆောင်ပီသားစွာနဲ့တင်းယူမယ်လက်ဆင့်မြန်မြန်ကမ်းမယ်ဆိုရင်တော့တေးကြတယ်ကျွန်တော်တို့နှုတ်ဝက်ကြီးတွေဟာအကြီးဖြစ်လာမှာဖြစ်တယ် diamond ဖြစ်ဖို့လည်းအမြန်ဆုံးရောက်လာမှာဖြစ်ပါတယ်เนาะဒါကြောင့်မို့ဒီ diamond ရသူလိုချင်ကြလားခင်ဗျာလို့ရှင်လားလို့ရှင်တယ်ဒါကြောင့်မို့ဒီတေးကြတယ်ဒီလိုရာမျိုးရောက်ဖို့တော့ဆိုရင်တယောက်တည်းဘယ်တော့မှမရနိုင်ပါဘူးတေးကြတယ်ကိုယ့်ရဲ့ appline စစ်စစ်နဲ့ပူပေါင်းမယ်ကိုယ့်ရဲ့ခေါင်းဆောင်တွေမှာရှိတဲ့အသင်းဖွဲ့ကိုယ့်ရဲ့ appline ရဲ့ဘယ်ညာဆိုင်ခွာရဲ့အသင်းဖွဲ့နဲ့လည်းကိုကအလုံးလုံးတက်ရမှာဖြစ်တယ်
ကူညီရမှာဖြစ်တယ်လို့ကိုယ့်ရဲ့ downline တွေကိုလည်းเนาะကိုယ့်လိုပဲအဖွဲ့အစည်းနဲ့ပူးပေါင်းတောင်းလက်စစ်ကမ်းတက်အောင်သင်ပြပေးမယ်ဆိုရင်သိကြတဲ့ကိုယ့်လိုမျိုးခေါင်းဆောင်တွေအဖွဲ့အစည်းများလာတယ်ဆိုတော့ဒိုင်းမွန်ရာသူဆိုတာပြင်းမလွတ်ပါဘူးခင်ဗျဟုတ်လားကံပေါ်မှာကိုမင်းကျော်ဦးကပြောတယ်နေလုံးတော့တွေ့ရတယ်ဒါပေမဲ့ယူလို့မရဘူးဒါပေမဲ့ဆက်ဆက်စမောကဒိုင်းမွန်ကမြင်နေရတယ်လေတကယ်ယူလို့ရတယ်မဟုတ်ဘူးလားနေလုံးတကယ်တက်ယူလို့မရဘူးဒိုင်းမွန်ယူလို့ရတယ်တကယ်ယူလို့ရတယ်ဟုတ်လားနေလုံးကတော့ယုံတယ်ဒါပေမဲ့တက်ယူလို့မရဘူးသူ့ကိုဒါပေမဲ့ဒိုင်းမွန်ကကုန်တီပိုင်ရှင်စုမချပေးဘူးလားတကယ်ကိုလည်းလုံးယူလို့မရဘူးလားတကယ်လုံးယူရင်ရတယ်ဆက်ဆက်စမောကလုံးယူရတာအလိုလိုမရလာဘူးတကြမင်းမဟုတ်ဘူးနဲ့တကြမင်းနေမဟုတ်ဘူးကွယ်ရံမဲတော်တွေမဟုတ်ဘူးဝူခုံးကားတဲ့ညူမဟုတ်ဘူးလုံးယူရတာဖြစ်တယ်အဲ့တော့ဒါဆိုရင်ကိုတကယ်လို့ချင်းကိုဘာလုပ်ရမလဲဖြစ်အောင်လုံးယူရမှာဖြစ်တယ်အရန်ရေးကြည့်ပါလေနော်ဒီတိုင်းပဲကိုကတော့ဒီဒိုင်းမွန်ဖြစ်ချင်တယ်ဒါပေမဲ့ကျွန်တော်တို့ကထပ်တက်ရမယ်ဆိုတော့ထပ်ပြီးတော့သွားရမှာပေါ့နော်အမ် blue diamond နော်အဲ့တော့ဒီနေ့တေးကြတယ်ကျွန်တော်ကိုတိုင်လည်းဒီနေ့ဒိုင်းမွန်ထိုက်လည်းတေးကြလူတိုင်းဟာရည်မှန်းချက်ရှိပါတယ်အဖွဲ့စီနဲ့သွားအောင်မှာအကောင်းဆုံးရအောင်လုံယူမှာဖြစ်ပါတယ်။ထိုင်မစောက်ပါဘူးတကယ်ဖြစ်အောင်လုံမှာဖြစ်တယ်။သိကြတဲ့ဒီနေ့ကျွန်တော်တို့အသင်းဖွဲ့ရဲ့အားလုံးဒီထဲမှာအတူတူဆက်ဆက်စမောစီးပွားရေးမှာအကောင်လုံးကောလုံးတယောက်ချင်းစီအသင်းဖွဲ့လိုက်အဖွဲ့စီလိုက်ကိုယ့်ရဲ့ downline တွေရော upline တွေရောအားလုံးလက်စစ်ကမ်းတာမှန်မှန်ကန်ကန်နဲ့လက်စစ်ကမ်းပြီးတော့အကောင်းဆုံးခေါင်းဆောင်များများမွေးထုတ်နိုင်ရဆိုရင်တယောက်မကြံအကောင်လုံးတိုင်းမွန်ဖြစ်နိုင်ပါလို့ပြောချင်ပါတယ်ဒါကြောင့်မို့ဒီ2023မှာကိုယ့်ရဲ့ downline တွေကိုမြန်မြန်ခေါင်းဆောင်မွေးထုတ်ပြီးတော့တယောက်မကြာကတော့ဒိုင်းမွန်ထက်ဒိုင်းမွန် blue diamond black diamond အကုန်လုံးတပြားလုံးဖြစ်ကြပါလို့ပြောချင်ပါတယ်ကျွန်တော်ကိုယ်တိုင်လည်းရအောင်ယူပါဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါကြောင့်မို့အားလုံးတူတူဆက်ဆက်စမောမှာ2023ကကိုယ့်တော့လုံးဝလူတိုင်းဒိုင်းမွန်ထက်ဆိုတာမပြေလွတ်ပါဘူးလို့ပြောရင်းနဲ့ဒီနေ့ကျွန်တော်တို့ခေါင်းဆောင်တယောက်လုံးဝမဲ့ရာတွေကိုအစွမ်းကုန်လုပ်ပြီးတော့ကိုအစွမ်းကုန်စူးစမ်းမယ်ဆိုရင်ပါဖြစ်တယ်အစွမ်းကုန်ရနိုင်ပါတယ်เนาะအစွမ်းကုန်လုံးပြီးတော့အစွမ်းကုန်တော့ဒီကိုတက်ဒိုင်းမွန်ဆိုရဲ့ရာသူထက်တွေကိုကိုတက်ဖြဲယူမလားကိုတက်ဖြဲမယူဘူးကိုရဲ့ downline တွေကိုရောကိုရဲ့ downline လည်းရအောင်ယူမှာသိကြတဲ့ warm blogger မှာကြည့်ရှုတဲ့သူတွေရောဒီအပြင်မှာရောက်နေတဲ့သူရောအားလုံးပဲ downline upline စဉ်းစားကြည့်ကိုရဲ့ downline လည်းဒိုင်းမွန်ဖြစ်မယ်ကိုလည်းဒိုင်းမွန်ဖြစ်မယ်ဆိုပြောစရာမကောင်းဘူးလားကောင်းတယ်သိကြတဲ့ဒီနေ့အကောင်လုံးအတူတူဒီနှစ်မှာအကောင်းဆုံးဒိုင်းမွန်ဆိုတဲ့ရာသူကိုအများဆုံးရအောင်မွေးထုတ်သွားမယ်လို့ပြောကြတော့ကိုယ်တိုင်လည်းလုံးလုံးကြီးကတိပေးပါရခင်ဗျ။ဟုတ်ကဲ့ပါဒါကြောင့်မို့ဒီနေ့မှာဆိုရင်ဒီနေ့တော့ကျွန်တော်လာပြီးသင်ပြပေးလိုက်လောက်ပါပဲ။အားလုံးဒီနေ့ပညာကိုတကယ်ရလိုက်တဲ့အချက်တွေကိုပြန်လက်စေခံပြီးတော့အကောင်းဆုံးစူးစမ်းကြမလို့ပြောရင်းနဲ့ MC ကိုကျွန်တော်စီမီထက်တို့ဖိတ်ခေါ်ပါရခင်ဗျ။